like me. Let me repeat it. We have another one. The I mentioned it. Yashina, Namoda, don't you also below? She proposed on Pomium Mancha, Krajamas. Namo Jada Bhagavajo Arahajo Nama Namo Jada Namo Jada Bhagavajo Arahajo Nama Namo Jada Namo Jada Bhagavajo Arahajo Nama Namo Jada. Inandu dinanami ano mengawa. Dininga tauye mana natau nise. Ini dinara lego pian piobi makono. Doa musik napa pidiku. Doa musik napa ma. Je ku jauh kita doa ne punya jauh kita doa. Daro inborn muya. Eri muya pada ma. Sejak nabi zona ye. Bila isi osa sutemu cida ye cha. Negotema apu panana. Toga video toga dona na upaya. Wanita puswida soida mojuida kusim pemanda sesi pemanda sejak cara ni. Cara pada kita le sudah. Jadi agata jenuh dari kita le. Tomoh Mesia wondorese. Eda menarurese. Tapi itu aja cuma jual kama Mesia mana jualannya awalnya Mesia. Awalnya Mesia kita sudah kan. Ko cete tu ne pada pibu. Ko macete tu ko macete pogo ko matide pogo ne pada di pida. Asal ni am beijing bu so. Tapi no beijing na. Macam tu po. Jangan bimen ni. Kita nak cek tu macam tu. Cek tu ne ni ye. Aja mo tena ro pima ro raga ro. Mian sa tu am yu. Tu tu tahu lu ya le. Tu mo tu pio chuan si le. Tu mo tu bu jinan si le. Sudah pogo di tuan jual. Adi pogo di pomaro awalnya mesti itu nak mesti bu. Tapi sebenarnya loga mang ko tabo cara pogo ni tabo cara pogo berapa punya pogo punya bijilah. Tabo cara pogo punya apa? Awalnya mesti lama di tari. Tapi dengan bijilah pogo biji. Ni ziannya berarti mesti ya dunia biji busui. Ko biji ni Kule yang nyabu action reaction deh. Tapi yang mudah macam yang mesti deh sudah. Tu yang berbeza na sekau. Macam ni sekiranya ber. Kau kau le cuci bukan pilihan aku. Ada jauh. Waktu aku ada cengeng mah. Mesti ya mian ada lo. Dia juga sha ada deh. Ada awalnya mesti ya. Tapi sebenarnya dia ni betul di. Bewang jauh. Belum cina bibi. Kui dia tu dah nama. Lambi mandi dia kui ne. Ini mandi dia kui. Tapi sudah pogo bibi. Tapi sudah pogo bibi. Jual kamari. Kui ni ada mama. Di kui bagi lo jual ada. Awalnya mesti dia kui ku ma jual ni api jengo. Aja emas ni mudah lagi. Dan ni api ni sahaja api me. Lapa mesti lo. Aja mo kali. Karena aku mesti bunuh. Lukanda nakanda bima kanda raisan kanda mjibu atni sore aya aku tu pa jibido ai kanda lebih aja awalnya mesti bu sore dia mesti abu de awalnya mesti sika mesti dia mesti bu de aja koko punya beji nadi
ဒီဘဝကနောက်ချမ်းတော်ဝဖြစ်အောင်မှာလားလူနဲ့ပြင်မှာသို့မဟုတ်အပေ30ဘုံမှာဖြစ်နိုင်အောင်မှာမေးကြည့်ပါဖြစ်တဲ့အောင်ဆိုတော့ဩကာသလောကဆိုတာနေရာပြောတယ်လူပဲဖြစ်နတ်ပဲဖြစ်နတ်တိုင်းဘိမှန်မရှိဘူးလူရဲ့ထင်နေမှာပေါ့မလေးနတ်တွေကဘိမှန်ရှိမယ်လို့ခွေးကလည်းလူထင်ပါပဲခွေးကလည်းကြည့်ရင်လူကချမ်းသာတာလေလူတွေမှာနေရာရှိမှထင်တာဘာဖြစ်လို့သူတို့ကလမ်းဘေးမှာနေရတာလေအဲ့ဆိုခွေးကလူကိုထင်ကြည့်တယ်လို့လူကလည်းပဲနတ်ကိုထင်ကြည့်တာပဲနတ်တွေမှာလည်းနေရာမရှိတဲ့နတ်တွေအများကြီးဘိမှန်မရှိဘူးအဲ့ဒါကြောင့်နတ်သားတယောက်မှာနတ်သမီး900သို့မဟုတ်နတ်သမီးတယောက်မှာနတ်သား1000ရှိတာရအများကြီးအဲ့ဒါကိုပြောထင်သေးတယ်မလေးနတ်သားတယောက်မှာနတ်သမီး900ရှိတယ်ဖက်900ဆိုတော့မိမရထင်တာမဟုတ်ဘူးအလုတ်အကျွေးခေါ်တယ်တလွဲမတွေးမိစေဘူးပြောတယ်ကုသိုလ်ကံကောင်းတာမှန်တယ်တချို့ကလာအဝါဒမရှိရှိပေမဲ့လာဘမရှိဘူးလူတဲ့ပေကန်းတယ်လေနေရာမပေးချင်တာကျွေးမွေးပေကန်းတတ်တယ်အဲ့ဒါမတူဘူးဦးဇင်းတော်ကနေရာရှိဖို့လိုတယ်ဒါဩကာသလောကပေါ့နော်နေရာရှိခြင်းတဲ့ပုံပေါ်မှာလည်းအဝါဒမရှိဘူးသိတယ်ပြောတယ်ဒါကြောင့်မို့ဘယ်လိုပုံဝယ်ဖြစ်နေရာပေးထက်အောင်ကျင်အခုလည်းကျင်တာနောက်မှကျင်ဖို့စိတ်မကူးနဲ့ပြီးတော့ကိုလာမစ္စရီဆိုတာမိတ်ဆွေဆိုတာဦးဇင်းတော်စကားနဲ့ပြောတယ်တကယ်လူသားပါလေဦးဇင်းပြောခဲ့ပါတယ်လောကဒစရိယညတဒစရိယဘုဒ္ဓဒစရိယလောကဒစရိယတရှိတော်ညတဒစရိယအမျိုးတူတဲ့တော်ဗုဒ္ဓဒစရိယလွတ်ချင်တဲ့ပုဂ္ဂိုလ်တွေလုပ်တဲ့နေရာမှာဦးဇင်းတို့အမျိုးတော်တာမကြည့်နိုင်တော့အမျိုးတူတာမကြည့်ရဘူးဦးဇင်းတို့လူသားဖြစ်တဲ့အတွက် human species လူသားအားလုံးကြည့်ရမယ်ဒါပေမဲ့ခေတ္တကဦးဇင်းတို့ဒီမြန်မာနိုင်ငံတွင်းမှာနေတာဖြစ်တဲ့အတွက်မြန်မာနိုင်ငံမှာရှိတဲ့လူကြီးကြည့်ရမယ်ဦးဇင်းတို့ဗမာနိုင်ငံမှာတိုင်းသားပေါင်း135မျိုးရှိတယ်အဲ့ဒီ135မျိုးစလုံးဦးဇင်းတို့ချစ်ကြအောင်လုပ်အောင်မချစ်တတ်ဘူးဆိုတော့မှမမိုးတတ်ဘူးတော့။ဘာကြောင့်လဲပိတုနာဝါစာဆိုစကားလုံးကိုကြားဖူးခဲ့ပါလား။ဦးဇင်းတို့လာပါလိမ့်မယ်ဒေါ်လာမှလည်းလာအောင်မယ်။လောဘဖြစ်တော့မှလေပိတုနာဝါစာသူများကြောင့်ပြောတာ။ဥပမာဆိုသူလည်းဒဝဲအမျိုးကိုချစ်တဲ့အတွက်သူများပြပြောလို့မရဘူး။သူများပြပြောတယ်ကိုလာမရှိရပဲ။ဘာဖြစ်လို့လဲ။အဲ့ဒီလူမျိုးတွေကကိုမျိုးတဲ့ချမ်းသာတယ်နေရာရတယ်တော်တယ်ပေါ့ပြောစရာမလိုဘူးအဲ့ဒါကြောင့်135မျိုးစလုံးဦးဇင်းတော်ကမြစ်တာပြရအောင်ပြီးတော့မုဒိတာဖြစ်အောင်နေရမယ်တိုင်းသားလူမျိုးတွေဘလောက်ချစ်စရာကောင်းလဲနည်းနည်းလက်ကကြည့်လေသူတို့စကားလေးတွေရှိတယ်သူတို့ယဉ်ကျေးမှုရှိတယ်အဲ့ဒီစကားအဲ့ဒီယဉ်ကျေးမှုဆိုတာလုံးကြလို့မရဘူးလူရဲ့ထင်သိမှုကြောင့်ပေါ့နော်ဦးဇင်းတို့နေရာတော်များများရောက်တဲ့အခါမှာလူတွေရဲ့ထင်သိမှုကြောင့်သူတို့ရဲ့အမျိုးနဲ့ပတ်သက်ပြီးငါတော့ဗာမျိုးပါပြောမှရှက်နေတဲ့လူရှိတယ်ဆိုပါစို့ဗျာဦးဇင်းတို့ဗမာနိုင်ငံသားပဲဆိုပါစို့သွားပြီးဆိုရင်ငါတို့ဗမာနိုင်ငံသားပါလို့ပြောရတဲ့ပုံစံများတယ်ဒီတိုင်းပဲငါတို့ကဘာလူမျိုးပါလို့ပြောတဲ့ပုံစံများတယ်အဖြစ်လို့လေအဲ့ဒီလူမျိုးဖြစ်ရတာကောင်းနေတယ်သိက္ခာကြတယ်ပေါ့မမဲ့ပါဘူးဗျာမွေးရပါကံတူတူပြီးပုဂ္ဂိုလ်တွေကိုနှင်းနေစိတ်မမွေးနေဝိပ္ပိဆိုဘာဖြစ်လဲသူတို့ကိုထင်သေးစေတဲ့စကားပြောမိတတ်တယ်ပြောမိဆိုတာဘာဖြစ်လဲပူလာမစီရပဲလေဒီမျိုးတွေကမကောင်းဘူးငါတို့တော့ဘာမျိုးမဟုတ်ဘူးဘယ်တော့မှပြောနေဆိုပါစို့အခုဖြစ်တဲ့ကိစ္စမှာဆိုရင်ယောဂနဲ့ပတ်သက်ပေါ့နော်နိုင်ငံညာပြန်လို့ဆိုရင်သူတွေကအရင်ကထင်ကြည့်တယ်အခုဆိုရင်အပြစ်ပြောတယ်ဟောဒီတိုင်းပဲယောဂဖြစ်များဆိုရန်ကုန်တိုင်းမှာရန်ကုန်နဲ့ဖြစ်များမှာပေါ့ကဘာလာတဲ့လူတွေမြန်မာလာတဲ့အားလုံးသွားစုနေတာလေဟောရန်ကုန်လာတဲ့လူတွေနေကလည်းမခံနိုင်တော့ဘူးအရင်ကဆိုရင်လေသူနေသားတွေရန်ကုန်လာမှာပဲလေအဲ့ကြောင့်လူကလေတာယာလိုက်တာပဲဘယ်တော့မှတာယာမလိုက်ပါနဲ့တီးတဲ့နေရာပဲလိုက်ပါအဲ့ကြောင့်ဦးဇင်းတော်ကလူကိုမြည်တတ်ကိုအများကြီးလိုအပ်တယ်သူတို့ကမဟုတ်ဘူးချမ်းသာတဲ့လူမှလူလို့ထင်တယ်ပညာတတ်တဲ့လူမှလူလို့ထင်တယ်ပြီးတော့အာနာရှိတဲ့လူမှလူလို့ထင်တယ်ကိုယ့်ကိုကျွေးမွေးတဲ့ပုံမှလူလို့ထင်တယ်မဟုတ်ဘူးအဲ့ဒါကပြောရင်ရိုင်းတယ်ဗျာခွေးတွေရှိတယ်ခွေးတွေကလေတအားပါတတ်တယ်သူတို့ကျွေးထားတဲ့လူဆိုကောင်းမှန်တာပဲမကျွေးလို့ဆိုဟောင်းမှာသူတို့အကျိုးမရှိဘူးလေဥစ္စာတော့တိတ်ဆန်မဟုတ်ဘူးလူကိုကျွေးတာပြပြကိုပေးတာပြပြမပေးတာပြဘာမှမဆန်ဘူး
လူမိတောင်တော့တာကုလမရှိအမရှိမှာအဲ့တော့ကုလမရှိတဲ့ပုဂ္ဂိုလ်ကလူမမိတတ်သူတို့မျိုးတော့ပဲလူလို့ထင်တာအဲ့ကြောင့်မြန်မာနိုင်ငံမှာရှိနေတဲ့တိုင်းရင်းသား135မျိုးကိုတပုံစံနဲ့ညီအောင်ကျင့်တာပြီးမှကမ္ဘာမှာရှိတဲ့လူတွေကိုတပုံစံနဲ့ညီအောင်ကျင့်တာပြီးမှဘာသာမတူတဲ့ပုဂ္ဂိုလ်တွေကိုတပုံစံနဲ့ညီတတ်အောင်ကျင့်လိုက်အောင်ဗုဒ္ဓဝါဒဝိတဲ့ပုဂ္ဂိုလ်တရားနံပါတ်1သက်ရှိတော်ဝါကိုတန်ဖိုးထွက်တယ်နံပါတ်2အမျိုးတူတော်ဝါကိုတန်ဖိုးထွက်တယ်မှန်လားပေါ့ဒီဩတ္တပဆိုစကားလုံးလေဒီဆိုတာတန်ဖိုးထားတာဩတ္တပဆိုတာလည်းတန်ဖိုးထားတာမတူတဲ့ချက်ကဒီတွေကကိုယ်ကိုတန်ဖိုးထားတာဩတ္တပကအများကိုတန်ဖိုးထားတာကိုယ်ကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်တွေနေတယ်အများကိုတန်ဖိုးထားဖို့ဆိုရင်ဒီဩတ္တပရှိဖို့ရှိရတယ်အဲ့ဒါကုလမရှိရကိုမျိုးချစ်တယ်လို့သူများမျိုးတွေချစ်လိုက်ပါကိုမှမျိုးပြန်ချစ်လို့ပဲသူများချစ်တာကိုမကောင်းဘူးလားအဲ့ဒါတိုင်းတာ135မျိုးဒီတနိုင်ငံထဲမှာနေတာဖြစ်တဲ့အတွက်မြန်မာနိုင်ငံသူနိုင်ငံသားတွေဖြစ်ပါလေတိုင်းတဲ့ပတ်စပို့ကြည့်ပါဒီပတ်စပို့တော့ကြည့်ပါဘူးမြန်မာပတ်စပို့ရှိပါတယ်ဒီပတ်စပို့ကံပြီးတော့စီဘွားသွားရှာတဲ့ပုံကိုအားလုံးဒီနိုင်ငံသားဖြစ်ကြောင်းမပြောပါငါတို့ဘာတိုင်းတာဖြစ်တယ်ဆိုတာခေါ်ချနေစရာမလိုဘူးခေါ်ချပြီးဆိုတာဘာဖြစ်တော့လဲကုလာမစီယာဖြစ်တတ်ပါတယ်အဲ့ဒါကုလာမစီယာဖြစ်ပြီဆိုရင်အဲ့မှာ135မျိုးဆိုတော့ကိုမျိုးလို့ပြောလိုက်ရင်ဘယ်နေရာတော့ကိုလည်းမျိုးလို့လည်းလူကြီးပဲဒီနေ့မှငါ့ဘူးလေကိုကအဲ့135မျိုးမှာတစ်ခုလို့ပြောလိုက်ရင်134ခုကဘေးရောက်သွားတယ်ကိုက1ရောက်တဲ့ဖြစ်သွားတယ်အဲ့ဒါ1ရောက်တဲ့ဖြစ်တဲ့လူနဲ့134ရောက်ဘယ်ပုံများကြည့်ပါလားအဲ့ကိုလာမရှိတဲ့ပုံကိုကြီးအပေါင်းနဲ့မိတ်ဆွေပေါ်ပါတယ်ဒါ social network မျိုးပဲအဲ့တော့တော့ကျေပြနေလေစီးပွားလောကလွယ်လေးတွေပဲလေဗျာအဲ့ကြောင့်အမြင်မကျင်းပါနဲ့အမြင်ကျင်းရင်ပုံမျိုးပဲပြီးတယ်အမြင်ကျရင်သိရှိသလိုအားလုံးပြီးတော့အမျိုးတူတွေပါတတ်ပါတယ်အဲ့ဒါကုလမရှိတဲ့ပဲလူအားလုံးတွေကိုလည်းမျိုးတော်ပါတယ်ပြီးတော့လာဘမရှိဖို့သိကြပါတယ်ဘာဖြစ်လို့လဲစီးပွားရေးစောင်းနေရေးစင်ပြီးဖို့အတွက်ဆိုပါစို့အဝါဒမရှိဘလောက်ပဲမရှိသေးပါစေအောင်စီးပွားရေးစင်မပြေအဲ့ဒီမျိုးရောက်စားတာပေါ့တချို့ဆိုရင်လေအင်္ဂလိပ်ကြီးတွေအများကြီးပိုင်ဟောစီးပွားရေးအဆင်မပြေတော့လေဒီကိုဖျောင်းနဲ့ဘာဖြစ်သွားလဲသိစရာမရှိတော့ဘူးမြေပိုင်နေဆိုတော့စကားတို့ပြောတဲ့တော့တိတ်မှန်တဲ့ဖို့မလိုဘူးဗျာစီးပွားဆင်ပြေလို့လည်းလိုတယ်စီးပွားဆင်ပြေတာဘာဖြစ်လဲရွှေငွေရတနာစီးပွားဥစ္စာအကုန်ထုတ်တယ်ဒါပေမဲ့လူတိုင်းမရှိဘူးတချို့ကလူသားဖြစ်နေတာရွှေပိတ်တာလိုက်မသုံးဘူးငွေကိုလေပန်းနဲ့ချီပြီးမသုံးဘူးလူပဲတူပဲလေဒါပေမဲ့ကံကောင်းလို့သာလူဖြစ်လာတာကံပြည့်လို့လူဖြစ်လာတာမဟုတ်တဲ့ပဲလူအလုံးသုံးပင်ရတဲ့ရွှေငွေရတနာပစ္စည်းဥစ္စာအလုံးကိုသုံးပင်မရဘူးအဲ့ဒါလာမမရှိရချောင်းအဲ့တော့ပြင်ပါတော့အခုရနေတဲ့ဘဝကြည့်လိုက်ရွှေအော်သူများနိုင်ငံမှာလေအိဒါဘုံနဲ့အိဒါကိုရွှေနဲ့လုပ်တာစီးရကရွှေနဲ့လုပ်တာကိုမှလက်မှာပတ်တဲ့ရွှေတော်မှာတမန်တမူသားမရှိနိုင်တဲ့ခြေမှာသူများကဘုံနဲ့အိဒါကိုရွှေနဲ့ကုန်ပြီးသုံးနေတယ်စဉ်းစားကြည့်ပေါ့ကန့်ကွာတာဒါပေမဲ့ဘာသာချင်းဆိုဒီကောင်လေးကညက်တယ်ဘာနဲ့တော့လုပ်တယ်မဆိုင်ဘူးကံဝတ်မြင်ပေးပါတခါကျရင်ကံဝညံတော့ကျင်ထင်သေးတဲ့ပေညံပါလဲဆိုတော့သစ္စာဉာဏ်သိထားတာကိုယောဂသမုဒ္ဒရာနိရောဓမင်းကတကယ်လည်းကျင့်တာမဟုတ်ပါဘူးဘာလို့ဟာသစ္စာလေးပါးသိထားတယ်ပြီးတော့မဂ္ဂင်၈ပါးကိုကိုးကွယ်တယ်မဂ္ဂင်၈ပါးကိုးကွယ်တာကိုကျင့်သုံးရတယ်ကျင့်သုံးတာသစ္စာလေးပါးသိတာနေရာတိုင်းမှာသစ္စာသုံးလို့ရတာပြောတာပါတခါကျကံဝမြင်တတ်ရတယ်ဘာသာချနေတချို့ဆိုရင်နယ်ကိုပြင်ပူးထိုင်ပြီးတော့ကြီးပွားနေကြတာဒီကောင်ဘယ်လောက်ကြီးပွားမစ္ဆာကြီးတွေသိအပဲကြမှာပဲတကယ်ကိုမကြီးပွားလို့ကြည့်တော့ပရိသတ်ကိုစကားကိုကြည့်ပြောရတယ်အဲ့ဒါဘာမှမရှိတဲ့မှဒီဖြစ်ပြဿနာမသေးဘူးလေလာဘမရှိလေးကြီးပွားချမ်းသာလွယ်နေတယ်ဘလောက်ထိလာဘမရှိရကဒုက္ခပြီးတဲ့ဆိုမွေးကလေးကဒုက္ခပြီးတယ်လို့တန်ត្រာဆုံးတဲ့ဒီဒုက္ခပြီးတဲ့လာဘမရှိဘူးဆိုရင်စီးပွားရှားစရာမလိုဘဲနဲ့စီးပွားရအလိုလိုထုတ်တယ်မိဘရဲ့အမွေကိုထိုင်သုံးရတဲ့ဘဝမျိုးပိုင်ဆိုင်တာလာဘမရှိလို့ပြီးတော့ဝနာမရှိရဂုံတိတ်ကလို့ပြောရင်ဒီလောက်သမารိပညာတတ်မို့ကြော်ကြားမှုဘုန်းကြီးလည်းမကြော်ကြဘူးရဟန္တာလည်းမကြော်ကြဘူးလူတိုင်းမကြော်ကြဘူး
Jordan Muzura, Pomika and Sana, Coco Lemiji, Jordan Mula, Luthi Kanjimula, Luthi Kanjulu, Nabaduba, Buduba, Wisaga. The two are based on Mamibu. The two are based on Mami. Joey Yodo. Cojo, Ludanti, Cojo, Ludano, Medina, Mandali, the famous person. She shot to the Ludan, Ludan, Mrs. M. I'm a coja, rather to Uncle Visit the Midakama. But you know, Mamma Mula, who don't drink Ali, I Martin, Dilo Mew, how you can be, Pian Jonia de Sudeka, Ona Messia Shide, Sudan, Dionisia, I got Ojo Kubita. Then I got Ona Messia, Meshida Boborica. Chusogama, you overcome. What comes as a long picture? A bit of if you well can, you are welcome. Okay, me come online, choose a movie. Macomb again, like they choose me. I think I can count on them when I let go. 3 months passes. She's not your Johnny, you are welcome. Choose a movie. Lean at all the Google and call on them to. I'm not sure and Sabu. I'm not sure to call on them to the limit. Go take Kashima. I don't know what to do. Oh, Peter, the mom is here, Michigo. They look at me. The mom is here, wasn't together. That be big. The world, Yadekama, in Yamatalania. But not with the Yana Kidibity, something nothing of war. Other than that, a tishidi, Yana Pidabelli, something Michigo, a Tura belly. But a Tabian of the wood, I got a Tabian that young Mina. How this is a tipping as a Mina, I don't think I could my video watching. A disciple, she done a woman, ma, blow. Tabi me a cook, a tapping achievement, a tipping a machine, Mamma de Manda, the Mamsia Pa. Oh, a job put a lulu in the like. Maru di, this I live on TV, don't you get a neighbor who? Feed the door, throw all of this I live on TV, neighbor, near Yaja passes away, say, will be. Not to do it on river. Not need to get to do it. As a cocoa piano, Messia Shina Machina. Our Messia, she machine making. The child lives in Lava Messia, she machine of City. Do you live beside them or beside Yacheta? Mazeran, Pamadi Mazeran, Tiaran, Nayaran, Nayaran, Townland, Naradan, the Boundland. A million. They are the animals and village. Oh, be the best and she. The wrong idea, posing a person on the sofa. So, hello, be my enemy. Has it ever been my Monday? 2 years can be Monsieur Parent. Mas a veteran, Mas a veteran. Nothing so as to be Sarah. Namagini, one of the same the Namagini Sarah. I say a lot of fun at Kama. Without them to manage the Bound. Oh, Quara. And look at the Sandra. Cosi Gadi, 2 years can keep your Lulu beyond it. The truth of vision is you. The truth of vision there, young vision. The truth of vision, a common vision. And look at it, one. Tadamo, look at Chibio, cook and county near Netia. Pelucin, say a Bogodia down, come a vision. A below there. Tuma Messina Pine, vision saying Shibu. And I'll give you, so Messina can go down Messia, who says it. I will look a over it. I was at the ground. The name Cassin never go in me, or Cassin never be there. And Messia woman be who are. I just have Adivana Bala, I think I machine do them about me. Peter can't dance with the Lundele, about me, can't dance with the Lundapama. Who can do me? Couldn't the morning, and the other man can have a war. The Tanamo, Baba Messia, he the Cocorina, Towns are an assembly usually. None of them be like. You got a master and beginning. Let me not him. Let it told you that. Up the other preaching, the other beginning. After Joanna, the other beginning. Oh, near a beginning, after an hour and beginning, after son and beginning. So, Nana put up as a close and easy. I was in a more. Oh, what G. Cigar, what I was are. Count and Peter Bima, she did and she did it. Now go.
Tadaria counted so that a tweet using in the Pira and the Brahma. Okay, now, as a good one, the mom says, Lava Messiah she. Our Messiah she there. Kula Messiah she there. I feel it. The Lotan Mamai, the other than that, Kumula would get that. Then I go with Milo, Matimu, and then Yakin Yako. Near after 900, with the they never need a book, a cancellation sheet. A cancellation on the battle, 10,000 larger consequences, such as a totally. Never did anything. Not never they come on it. Never they come home. Chico no. They come on it, they never did a brief home. Never did a whole young with on Tabida, young people with Tabida home. Never get no than Ravuma. You know, Yuma, more, you can share king look, number Tabida. 2 years, we have near the data in Tabida. Young people with Tabida home. I am not you again and middle you in the Papilla and Peter Loni to the Amicia on after that Yanipino, Champion with the Pico. Pero Ninium. A demon Ninium she went inside a few much she need dead. They were Nima Pillen and Ninium from Yana. Ooh. Raja, I mean the sound, I mean Gina or Tina. Put on the station, she could be. Oh, you love it, and would hand me. Kula Messiah, she needed Lava Messiah, she was in Beji. She did the way people say, Wounded. Material Duri, loaded the people say, Gumushi, Lava Messiah, she was Yame, one Messiah, she was in Coco Yamewa. Go cheated to do Georgia, Yatuted of what like Canada. The more time I should do all of chip to be a chip to be a good to be that would do of that kind of lamp, Coco Yamejiva. You know, the Mamasia, who did put at the Pinyabo and Yadi people of the Sisia, Latomo, Marty of the Tibi, Hanama, or Matazo, Namashim, the people to the Queen and Rimana, Namishi left it and Yashi on the Tibi and big and Kimber with the last Meji. No? That's why Messia Manutema, or no? The Mimishi vessel, Yabuno, Arganda, can you tell it? As a Yanuta means to the Pogodiama, when no, at least I do know. Oh, a bit too long is the Nigeria, cannot be, looks at Lamshiro, don't come helping who love a job. But what do they do? Who do know that can take out of beer? That can and the other Imam Ho, yeah. Look at the other Yamana, who is what she did, and you got. Simula Mugu, Oguza Mugu, Juno Alongo, at the Bede, Tabi met Lupandi, Muadaga, Dog, Sanagari, Dodagari, Moagari, Biagari, or Shigon Chile. Kamashi, Sanagari, or Unepa to Molo. Pido, Dodagari, Machinello. Tami Roma, Kamashi, Ludimada, Shida. That's why Dota Pilla, Dota Pidesura, Uja Pide Doda, to Yanda Pide Doda, and the good Doda, no? Peter Doda, Oka, Swing and Pusu, one head, Chiguere, Pridoa Moju, Doka Pusin payment, Dona the same payment, Peter Kupaya, that say that Chala de Pogo, what do you know? Peter Adam is here. To me, Yara Bulebe. Take a man, Lebacan, Jalamia Zagin, Ada Messiah, she the Bogo, Akana, she the Bogo. Follow that level. At a daughter go in can be two on the day, users of she did. Pana T. Pada. Panadi Padama Tadama me. Diga that. Pana Atibada. Panas was the Shidra, Atiba, Minion, Pada Javida. Then she never go near the Panadi Pada. Obina, Tada, Pido, Doka, a Jumatu, Tiny at the domain, Doka Pini Yoga. Papilo Tana, Papilo, Doka Pida. Machina lo Machado. China Jane, may Doka Piva. That means Lumala Mogu, to a Panava, basically our arm Yora. Look at the Yora Mogu.
အဲ့ဆို basic ကိုက်ချင်းကိုက်ဘာဖြစ်လို့တတ်တာလဲမင်းကြည့်ပါလားချင်းကိုက်နားလေးပြီးတော့ယောဂဖြစ်နေမကြိုက်လို့လေဒါရှင်းရှင်းလေးဖတ်ကနေရိုက်ပြမယ်လို့လုပ်ပြမယ်ဘာဖြစ်လို့မကြိုက်လို့ကြိုက်ရင်မကြိုက်ဘူးမကြိုက်လို့ရိုက်တာဟုတ်ပြီနော်အဲ့ဆိုရင်ကိုယ်ကိုလုပ်တဲ့အခါမှာခန္ဓာနာလို့ပဲဖြစ်ဖြစ်စိတ်နာတော့လို့ပဲဖြစ်ဖြစ်တော့ကဖြစ်တော့လို့ဖြစ်ဒေါသဖြစ်တော့လို့ဘာဖြစ်လဲလူတွေကတော်တွေကိုဒုက္ခပေးတတ်ပါတယ်အဲ့ဒါပါဠိပါဒတပ်ပြီးဆိုရင်အသက်တူမယ်ပြီးတော့ဒုက္ခပြီးရင်ယောဂများမယ်ကိုယ်ကိုပြန်ပြီးကြည့်အသက်တူခြင်းလားပြီးတော့ယောဂဖြစ်ခြင်းလားကိုယ်ကိုပြန်ပြီးတော့အသက်ရှည်ခြင်းနဲ့ယောဂမဖြစ်ခြင်းပါဘူးဆိုရင်ယောဂရှိပြီမဲ့လို့ထိနေအောင်ပြုတာထိလေးကိုပြီးမှာပါဒါရှင်းတာတော့ပြောတာနော်ဒေါသဖြစ်တဲ့ပုဂ္ဂိုလ်တွေအိတ်တာဖြစ်တဲ့ပုဂ္ဂိုလ်တွေမစ္စရိယဖြစ်တဲ့ပုဂ္ဂိုလ်တွေကိုစားဖြစ်တဲ့ပုဂ္ဂိုလ်တွေလောက်တဲ့အလုပ်ကိုပြောတာပါဠိပါဒဒါကြောင့်အိတ်တာမစ္စရိယဖြစ်တဲ့တတ်တာပဲကိုယ်စိတ်ဖြစ်နေတဲ့ပုဂ္ဂိုလ်မေ့ကြည့်ပါလားသူတို့အိတ်တာမစ္စရိယဖြစ်လို့စိတ်ဖြစ်တာကိစ္စမရှိဘူးလေအိတ်တာမစ္စရိယဆိုတာနားမလဲပဲနဲ့သူတို့ရဲ့အဖွဲ့အစည်းတဲ့ဝင်လို့လက်တက်နေရတယ်တိတ်မဟုတ်သေးဘူးတော်တော်လေးဆင်မပြေဘူးပေါ့နော်ပြီးတော့အာဒိဏဒါနနဲ့အာဒိဏဒါနပပိဒကိုယူရဲခိုးတယ်လက်စားတယ်ပြီးတော့သိတယ်ပေါ့ဘာဖြစ်လို့ခိုးတာလဲခိုးတဲ့အိမ်ကြီးအများကြီးအဲ့ဒီအိမ်အမြင်ကက်လို့ခိုးတာတချို့တွေများတိုက်တယ်စွာသိလို့လူအမြင်ကောင်တော်တော်နေတတ်တယ်ဒါကြောင့်မို့မကြည့်တဲ့ဘူးမကြိုက်လူချင်းနဲ့ခုတ်တဲ့လူမကြိုက်နဲ့ခုတ်တဲ့တယ်ဟောတော်တိုင်းမှာဆိုရင်တချို့တွေတေးသေးတောင်းတယ်ဦးလေးရဲ့တေးသေးလုံးလေးပြီးပါလားတောင်းတော့ဟိုဘာဖြစ်လို့ဆိုအေးမင်းတို့စောက်တော့ငါဆိုင်ထားတာမဟုတ်ဘူးမင်းတို့ဒီမျိုးဆိုင်ပေါ့စကားကကျန်းတယ်တွေ့ဟိုကမကြိုက်တော့တွေ့မယ်အရင်ကတောင်းတော့တယ်လို့တကယ်မကြက်လို့လုပ်တာပါဖြစ်တယ်။အပြုတ်လိုက်တချို့ဆိုရင်ကျုပ်တဲ့ပြောမှာပေါ့နော်။အဲ့ဒီတရက်ပင်ရင်းမှာဓပိလိုစားလို့သွားသိနေတယ်။တိတိကုန်ကျွေး။ဟုတ်လားအာဒိဏဒါနကျက်လို့လုပ်တာမကြက်လို့လုပ်တာ။အဲကြောင့်လူလောကမှာဒီမကြက်အောင်တော့မနေနဲ့။မကြက်အောင်နေဒုက္ခကိုများတယ်။ကြောက်နေနဲ့ပြဿနာမသေးဘူးဒါပေမဲ့ကြောက်နေတာနဲ့မကြောက်နေတာဘယ်ကပုံပြဿနာမျိုးကိုပြင်တွေ့ကြည့်ပေါ့မကြောက်ရင်အပက်ပါပဲဟုတ်ပြီနော်အဲ့တော့နံပါတ်2အဒိဏဒါနမပေးတော့ဘူးလေရတတ်ပါလေဘာဖြစ်လို့ဒီလူကိုသူကြက်လို့ယူတာတဲ့ပြီးတော့မူတာဝါဒညာပြောတတ်ပါလေဘာဖြစ်လို့ညာပြောတာလဲကြက်လို့လေကြုံမှုမှာပေါ့ကိုယ်တိုင်ကြုံမှုမှာပါဒီလိုကိုမကြည့်တော့ဘူးဆိုရင်ကိုလွတ်လာနေတယ်ဒီဘယ်လိုသွားမလဲမသိဘူးမသိတာတော့တကယ်သိတယ်ဘာဖြစ်လို့မဖြစ်ခြင်းလားသူ့မသိစေခြင်းလားမသိဘူးမြင်လိုက်လားမြင်ဘူးပြည့်စုံရှိဘူးပြမကြောက်ဘူးအဲ့ဒီလိုရွေ့တာအဲ့ဒါမူတာပါလားမကြိုက်လည်းပဲဘာဖြစ်လဲညာပြောတတ်ပါတယ်လင်ပြောတတ်ပါတယ်ဒါပဲဆိုတော့အိတ်တာမစ္စရိယဝင်နေလည်းပဲလိန်ပြောတတ်တယ်ညာပြောတတ်တယ်ပြီးတော့လေပိသုနာဝါစာပိသုနာဝါစာအတင်းပြောတယ်ဆိုပြောတာပေါ့နော်အတင်းပြောတယ်တကယ်တော့ဗာလဲအထင်သိအောင်ပြောတာပါပဲသူ့ကိုမကြိုက်တော့သူများထင်သေးလေကောင်းတယ်ဘာဖြစ်လို့သူ့ကိုဘယ်သူကိုမှမချစ်စေချင်ဘူးရှိရင်ဘာဖြစ်လဲသူ့အလိုတိုင်းနေမှာပေါ့ကိုကအမေကလည်းအမေကတော့ဘာဖြစ်လဲအတင်းပြောမယ်သုံးဖို့အထင်သေးတဲ့စကားပြောမယ်အထင်မကြည့်အောင်ပြောမယ်ဘာမှမမေ့သေးပြီလားဟိုကကိုလုပ်နေပေါ့သူ့စလို့တော့ဘာဆိုင်မှာအဲ့လိုပြောလိုက်မှာသူများကသူ့ကိုမချစ်မှာအဲ့လိုကိုကမကြိုက်တာကိုမကြိုက်ခွင့်ရှိတယ်လေဒါပေမဲ့သူများကိုအကြံဉာဏ်ပြောခွင့်မရှိဘူးလေ but it seems so မကြိုက်ခွင့်ရှိတယ်ဆိုတော့
တင်ရတယ်ဟင်းကိုမစားဘူးမကြိုက်လို့မစားခွင့်ရှိတယ်ဒါပေမဲ့ငါမကြိုက်ဘူးလို့ထုတ်ပြောခွင့်မရှိဘူးအဲ့ဒီလိုလေကိုကမကြိုက်ဘူးလို့ထုတ်ပြောလိုက်တာနဲ့တကယ်နဲ့စားတဲ့ဘုရားကမဖြစ်ပါဘူးသူမကြိုက်ဘူးရော်တဲ့စားတာငါစားတယ်ဆိုတော့သူလက်စောကမရဘူးလားအဲ့တော့နားလည်ဖို့အဲ့ကြောင့်ကိုပြောတဲ့စကားတွေကိုနဲ့ပတ်သက်ကိုတောင်းဝင်နိုင်ဖို့တိတ်လို့အပ်တယ်လူကလွယ်လွယ်ကူပဲဒါဖြင့်ငါမစားဘူးဒါကြောင့်ငါမစားဘူးဘုရားကပဲနွားလို့ဘာလို့ဖြစ်ကုန်ပြီတော့တတိယကိုပြောတာကဒီလိုဆရာကြီးသင်ပေးမှုတယ်ဒါပေမဲ့အခုဆရာပြောတာကဆရာတော်ပြောတာမဟုတ်ဘူးဒီပေါ်လိုက်တဲ့ချိန်ညမပြောတဲ့ချိန်ကဆရာကြီးလုပ်မှုတယ်ဘလောက်ပဲကိုမကြိုက်တဲ့အရာဖြစ်နေပါစေတဲ့သူများရှိမှမကြိုက်ကြောင်းကိုထုံးမပြောပါနဲ့ဘာဖြစ်လို့ဆိုတော့ကြိုက်တဲ့ပုံကိုယ်ကိုစော်ကားတာနဲ့တူလို့တဲ့ဒါလည်းမှန်တာပဲမကြိုက်ခွင့်ရှိတယ်လေမကြိုက်ခွင့်ဆိုတာကကိုယ့်ရဲ့ personal မကြိုက်ကြောင်းထုတ်ပြောပြီးဆိုရင် general သူများကိုထိခိုက်တတ်တယ်တဲ့အဲ့မပြောပါဘူးအခုကြည့်လေကိုမကြိုက်ဘူးဒါမျိုးစကားတော့မစားတာဒါပေမဲ့ငါတို့မို့မစားနိုင်ဘူးမိုးတက်မောတယ်ဘာဖြစ်လို့မစားတတ်ဘူးမိုးတော့ထုတ်ပြောတာအဲ့ဒါကိုရဲ့ကိုချင်းတရားမကောင်းဘူးတော့မို့ကိုစိတ်မကောင်းဘူးဆိုတာကိုထုတ်ပြတယ်ဒီလိုပဲအဲ့ဒါပိသုနာဝါစာလည်းပဲပြောတတ်ပါတယ်ပြီးတော့သုဒ္ဓဝါစာသုဒ္ဓဝါစာသုဒ္ဓဝါစာကျင့်တဲ့နာဆဲတာတတ်မဟုတ်ဘူးနာအဝင်မခံနိုင်ဘူးပြောလိုက်တဲ့စကားရကျဲတယ်ပဲနားတော့ဝင်ကမ်းလိုက်တချို့များမွေးတော့ကမ်းမွေးကြလားသူကကြားဖို့တာကခေါင်းအောင်မွေးတာကြားဖို့တယ်ခြေထောက်မွေးတာကြားဖို့တယ်ဒါပေမဲ့ကြားဖို့တာခေါင်းနဲ့မွေးခြေနဲ့မွေးပဲကြားဖို့တယ်တွေ့တော့ကမ်းမွေးတယ်လို့တွေ့ရတယ်ပြောလိုက်တဲ့စကားကမ်းလေးကြီးပဲအဲ့လိုကမ်းပြောတာမကြိုက်လို့ပေါ့ချိန်ပဲပြောရမယ်ကြည့်အောင်ပူသားဝါပြောတော့ကမ်းကျုံမှာပါဝယ်ပန်းဝင်ကြည့်တခြားလိုမကြည့်နဲ့ကိုယ့်ရဲ့ဖေပေါ်ကမ်းပြောတာမရှိတယ်လေဒီကြားဖို့တာပေါ့နော်မိသားစုစုမှာသမီးတရားကဆယ်တန်းအောင်တော့အိမ်ပြန်လာပြီးတော့ဟာအဖေဆယ်တန်းအောင်လည်းမလည်းပြောတယ်ခံလိုက်တဲ့ကြီးကျယ်ပြောနေတယ်ကွာဆယ်တန်းတနိုင်ငံတော့အောင်ဘူးလားမိတော်တော့အောင်ဘူးလားအချီဖြိုးပုံကကမ်းလန့်ကြီးဘာဖြစ်လို့မကြိုက်လဲတန်းစမ်းကြီးအဲ့ပူသားဝါစာကတခြားလူအောင်ကိုသားကိုသမီးကိုစနီးကိုယောက်ျားတွေကိုလည်းကမ်းလန့်တိုက်ရင်စကားကတင်းတင်းနဲ့ပြောတာပဲပြီးရင်6တန်ဟပ်အလားပါအရင်မြတ်ဖတ်မြတ်စကားပြောဘယ်လိုသူ့မကြိုက်ဘူးမဟုတ်တဲ့စကားပြောတယ်ပြီးတော့ခွန်ပြာပါတာပြာပါတာပါလေအိတ်ဆက်ဖို့ဒုက္ခပြဖို့စဉ်းစားနေစေဒုက္ခပြကိုနှိမ့်ဆက်ဖို့ဒုက္ခပြဖို့စဉ်းစားတာတော့ဘာမှမလုပ်သေးဘူးဒါကြောင့်မို့ဦးဇင်းအများနဲ့ပြောလို့ရှိတယ်နိုင်ငံတစ်ခုတိဆောက်တဲ့အခါမှာဥပဒေပြုတဲ့ပတ်သက်ပြီးဥပဒေဆွဲတဲ့ပုဂ္ဂိုလ်တွေအခုတော့မဖြစ်အောင်ပေါ့နော်ဥပဒေဆိုတာကတကယ်တကယ် protection ဥပဒေဆိုဒုက္ခပြဖို့ပေါ့နိုင်ငံနဲ့ပြည်သူတွေကိုကောက်ွယ်ပေးတာနိုင်ငံကောက်ွယ်တာတခြားမဟုတ်ဘူးသူများနိုင်ငံနဲ့ implement လုပ်တဲ့အခါမှာဒီဒုက္ခပြလို့များကောက်ွယ်ပေးတယ်ပြည်သူကောက်ွယ်ပေးတာကညီမျှအောင်ပြည်သူနဲ့နိုင်ငံကြောင်းလဲအောင်လုပ်ထားရင်အဲ့ဒါကအိတ်ဆက်ဖို့အတွက်ဒုက္ခပေးဖို့အတွက်စဉ်းစားပြီးဆွဲတဲ့ဥပဒေနဲ့တူအောင်မလို့အပြည့်နေတယ်တတ်တဲ့တာလေးခိုးလိုက်အောင်ဖြစ်ကုန်တကယ်မတတ်အောင်ပိုးအောင်မလိမ့်အောင်သူများအတင်းမပြောအောင်မဆဲအောင်ပြီးတော့အရင်ကအဖတ်ရဲ့စကားမပြောအောင်တာအဲ့ဥပဒေကိုဆွဲပေးရတယ်အဲ့လိုမျိုးပဲဥပဒေဆွဲလိုက်ပြီးတော့လေတတ်တဲ့တာတူလာမယ်ခိုးတာတိုက်တူလာမယ်ပြီးတော့ဘုရားပြောတယ်တူလာမယ်ပြီးတော့ဒီနာဝါစာ fake news သတင်းမှားတွေဖြန့်တာများလာလို့ဆိုရင်အဲ့ဒါမဟုတ်သေးဘူးမှားအဲ့ဒါဘာဖြစ်လဲဆိုတော့ပြပါတာဒါမနောကန်တော့ဒီဆွဲတဲ့ချိန်ကစပြီးတော့ဆွဲတာရဲ့ပြတ်ထန်းတာရဲ့ကျင့်သုံးတာရဲ့ဆွဲတာကဥပဒေပညာရှင်တွေပြီးတော့ပြတ်ထန်းပြီးတာကလွတ်တော်ကကျင့်သုံးရတာကပြည်သူတွေအဲ့ဒါကြောင့်မကောင်းတဲ့နေရာတစ်ခုကလူရဲ့ဘဝတစ်ရောက်လာပြီဆိုရင်ဇန်နဝါရီဒီဇင်ဘာအားလုံးအပြည့်
ရှိမဲ့မသိရှိကုန်တယ်ဟောကြည့်အောင်ပါဏာတိပါဒလောက်တဲ့ပုဂ္ဂိုလ်ကသတ္တဖြစ်တာဒုက္ခပိတာမို့အသက်ကျိုးမဲ့ယောဂအာတိနာနာမပိတဲ့ပစ္စည်းကိုမကြိုက်လို့ယူမိကိုမိရဲ့ရဆိုင်သိရင်ကျန်သူတော်ကကြုံရမယ်မုဒဝါဒဒီလူကိုမကြိုက်ကူးဆိုတဲ့စကားတခုနဲ့ညာပြောခဲ့မယ်လိန်ပြောခဲ့မယ်ဆိုရင်သစ္စာမသိရတော့ပြီးတော့ဒီလူကိုမကြိုက်လို့ဣဒနာဝါစာအထင်သေးစေတဲ့စကားပြောခဲ့မယ်ဆိုရင်အပြည့်တပြောခံနိုင်တယ်ဆိုလဲဆိုဆိုခံနိုင်တယ်ပြီးတော့သုဒဝါစာကြံတက်တဲ့စကားကိုကလန်တိုက်တဲ့အနေနဲ့ပြောခဲ့မယ်ဆိုရင်ဘရောမှနူးညံ့တဲ့စကားကြားခွင့်မရှိတော့ဟောကိုယ့်ရဲ့မိဘတွေကိုလည်းကဆဲဆိုအော်နေတယ်မိဘကိုယ့်ရဲ့ဆရာတွေကလည်းပဲဆဲဆိုအော်နေတဲ့ဆရာကိုယ့်ရဲ့တတိကလည်းပဲဆဲဆိုတတ်တဲ့တတိကိုယ်တငယ်ချင်းကိုယ်တိုင်ကစကားအကောင့်မပြောတဲ့တငယ်ချင်းဆဲဆိုတတ်တဲ့ပြီးတော့တန်ဖတ်ပလာမှာအရေးမဲအဖတ်မဲစကားကိုမကြိုက်လို့မကြဘူးလားပေါ့အပြောနေတာလေဘာမှအကျိုးရှိတဲ့စကားအဲ့ဆိုဘာဖြစ်လဲဒီမိဘကအကျိုးရှိတဲ့စကားမပြောဘူးနေ့ဆရာကအကျိုးရှိတဲ့စကားမပြောဘူးတော့တတိကအကျိုးရှိတဲ့စကားမပြောဘူးလေးမိတ်ဆွေကအကျိုးရှိတဲ့စကားမပြောဘူးဆိုရင်ဒီလိုအကျိုးရပြရှိတော့မယ်ပြီးတော့ပြပါလာနှိမ့်ဆက်ဖို့ဒုက္ခပေးဖို့စဉ်းစားခဲ့တဲ့ပုဂ္ဂိုလ်တွေကဘယ်ဘဝရောက်ကြောင်း fear and worry ဆိုရင်ရမယ်ကြောက်လို့နေရမယ်ဘယ်နေရာတော့ဘာလူတွေကငါဒုက္ခပေးမယ်လို့ထင်နေတာဘာလို့လဲဒုက္ခရောက်မယ်ပဲထင်နေတာတကယ်ဒုက္ခရောက်ပြတာမဟုတ်ဘူးနော်သူကပြပါလာကလောကဖြစ်တဲ့အတွက်တကယ်လို့ပြပါလာနှိမ့်ဆက်ဖို့ဥပဒေပြဋ္ဌာန်းတယ်အဲ့ဒီဥပဒေကိုသူလက်တွေ့သုံးချရင်ပတ်တာလို့ရင်သူဒီအသက်လုံးမယ်အဲ့ဒါကံမှုဖြစ်သွားတယ်ပြပါလာကံရင်ပါဏာတိပါဒကံရင်အော်ဒုက္ခပေးဖို့သူစဉ်းစားတယ်ချိန်တယ်နဲ့တယ်ဆိုရင်ပြပါလာရဲ့ပြီးရင်ပါဏာတိပါဒမှာဒုက္ခပေးတာတတ်ဆိုလို့ယောဂနာမယ်ပြီးတော့ပြပါလာနှိမ့်ဆက်ဒုက္ခပေးဖို့ဘာဖြစ်ကိုမကျတဲ့ပုဂ္ဂိုလ်ဒီကောင်တွေစီးပွားပြည့်အေးတာပဲကွာဒီစီဥစ္စာသိနေကံကိုပြပါလာအာလိနာနာဒါဆိုရင်ဒီစီဥစ္စာလည်းဆုံးရှုံးတယ်ပြီးရင်ဒီစီဥစ္စာလေးနည်းနည်းရှိတာလေးတွေကြောင်ညွန့်နေရတယ်ပြီးတော့ပြပါလာနှိမ့်ဆက်ဒုက္ခပေးဖို့စဉ်းစားတဲ့ပုဂ္ဂိုလ်ကဣဒနာဝါစာသူများအတင်ပြောမယ်သူများအထင်သေးစေတဲ့စကားပြောမယ်ကံကိုဒါဆိုရင်ပြပါလာဖြစ်လိုက်တာနဲ့ကံအကုန်လုံးဖြစ်နိုင်အဲကြောင့်သူများကိုဒုက္ခပေးခြင်းတဲ့စိတ်ကိုဝေးဖို့မဝေးပါနဲ့အဲဒါကိုဒုက္ခမြောက်ခြင်းပြီးမယ်ဒုက္ခရောက်စေတဲ့အတွေ့ကိုမတွေးနိုင်ပေါ့အဲ့ဒါမိစ္ဆာသင်္ကပ္ပပဲအဲ့ဒါဒေါသကိုချိန်ပြီးတော့လုပ်တဲ့အလုပ်တွေပဲအဲ့ဒါကိုယ့်ကိုပြန်မိကြည့်အသက်ရှိခြင်းလားအသက်တူခြင်းလားယောဂဖြစ်ခြင်းလားယောဂမဖြစ်ခြင်းဘူးလားပြီးတော့ပိုင်ဆိုင်တဲ့ပစ္စည်းကိုမတရားလောက်ခံခြင်းလားပြီးတော့ကိုယ်ကိုယ်တိုင်အလင်းခံခြင်းလားသို့မဟုတ်ကိုယ်အထင်သေးတဲ့စကားပြောစီခြင်းလားသို့မဟုတ်စောစောခံခြင်းလားအချက်ခွဲခံခြင်းလားပြီးတော့စကားကိုနုညံ့ကြခြင်းလားချင်းနဲ့ပြောတာကိုကြိုက်တာလားပြီးတော့အရင်မြတ်ဖတ်မြတ်စကားကိုကြားနေတာအကျိုးရှိတဲ့စကားကြားနေတာမေးကြည့်ပြီးတော့ကိုယ့်ကိုဒုက္ခပေးမယ်ဆိုတဲ့လူတွေဝိုင်းပြီးကြားတယ်မှာကိုယ်လေးသိသလားဘာလို့အန်ဒရယ်များလဲနိဗ္ဗာန်ပြဘဝနဲ့နေရတယ်ဘယ်တော့ကြောက်တဲ့ကောင်းလဲမလို့ဘူးနော်အဲ့ဒါကံတွေပဲဘာဖြစ်လို့ဒါလုပ်တာလဲဒီကိုမထိနိုင်ဘူးအဲ့ဒါဒေါသပဲနှစ်အိမ်တိုင်းတော့မစ္စရိယအာဂါတရဲ့ဖြစ်လာပြီဆိုရင်ဖမ်းမှုလည်းမလို့ဘူးအိဆက်ဖို့လည်းမလို့ဘူးဒါကြောင့်မို့လူရဲ့လိုဖြစ်ပြီဆိုရင်ပေါ့နော်တန်ခါခိသွားတဲ့အခါမှာအတိမပါတဲ့လူကတော့မှဖြစ်ပါစေတယ်လို့ဆုတောင်းလာကြဘယ်တော့ပဲအရှိပါအတိမပိုင်လေမျက်စိကဲတဲ့လူတရားလမ်းလျှောက်တယ်လို့ပဲရောက်ချင်ရောက်သွားတာမျက်စိဆိုတာအတိနဲ့တူတယ်အမှားမှန်ကိုခွဲခြားပေးနေတာအတိပဲလေအရှိကအမှားမှန်ခွဲခြားပေးဘူးအဲ့ဒါကြောင့်အဲ့ပစ္စံရှိတဲ့မယန်းလေးဒီအာနာရှိတဲ့မယန်းလေးပညာတတ်လေးတွေကြောက်စရာကောင်းနေပြီလားတခြားတော့မဟုတ်ဘူးအတိမရှိလို့ဟုတ်ပြီနော်အဲ့ဆိုရင်တော့ဒေါသမှုစိတ်နှစ်ပါးအဲ့ဒေါသမှုစိတ်နှစ်ပါးကိုဖြစ်စေတဲ့အကြောင်းတရားက၄ပါးဒေါသအိဒါမရှိတာပုဂ္ဂိုလ်စားပေါ့နော်ဒါဆိုရင်ဒေါသဖြစ်တဲ့ပုဂ္ဂိုလ်တွေအိဒါဖြစ်တဲ့ပုဂ္ဂိုလ်တွေမရှိဖြစ်တဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်စားဖြစ်တဲ့ပုဂ္ဂိုလ်တွေဘာအကျိုးရမှာတော့
ဒါကဥစ္စာလို့ရှင်သန်တဲ့အခါမှာကြောရတဲ့အတွေ့အကြုံတည်ဆုံးတဲ့အခါမှာကြောရမယ့်တွေ့ကြုံရှိသေးတယ်ရှင်သန်တဲ့ကောင်လည်းပတ်ခံရမယ်ဒုက္ခပိတ်ခံရမယ်ပြီးတော့အသိခံရမယ်လိန်ခံရမယ်ပြီးတော့သူများအထင်သေးခံရမယ်ကျန်တဲ့စကားပြောခံရမယ်ပြီးတော့အကျိုးရှိတဲ့စကားပြောခံရမယ်သိစက်ခံရမယ်ဆိုရင်မကြောင်းနေမှာဒါရှင်သန်တဲ့အခါမှာတည်တဲ့အခါမှာဘာဖြစ်မလဲလောက်မှာဒီလိုတယောက်ကတဲ့ကိုယ်မှဖြစ်နေတဲ့တော့ကကိုယ်မှဖြစ်လာတဲ့အိမ်သားကိုယ်မှဖြစ်လာတဲ့မစ္စရိယနဲ့ပတ်သက်ပြီးမထိသိနိုင်ခဲ့ဘူးဆိုရင်အကျိုးရမယ်ဒီမစ္စရိယနာမည်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဆောင်းပါးလေးကို share လုပ်တာတွေ့တယ်ဆောင်းပါးရေးတာတော့2018ရာဆိုတော့လေအဲဆောင်းပါးကိုပြန်ဖတ်ကြည့်ပေါ့ကြားလာမယ့်အကျိုးတွေနဲ့ပတ်သက်အဲ့ဒါမစ္စရိယနဲ့ပတ်သက်ပြီးအခုက common တော့တာပြည်တဲ့ပုံကိုတရားရမယ်အကျိုးဟုတ်ပြီနော်သိပြီးရင်ဘယ်ရောက်မလဲဆိုရင်ဒီမရကြသိမှမရကြတော့မဟုတ်ဘူးလောဘဖြစ်ကြည့်တယ်လောဘဖြစ်ရင်လေထိုင်းတယ်ပြုံးပြီးတော့ခံစားတော်ကောင်းတယ်လောဘဖြစ်တဲ့ပုံကညီမိနေလို့ရတယ်ဒေါသဖြစ်တဲ့ပုံကညီမိနေလို့မရဘူးဘာဖြစ်လို့ပူနေလို့ကျုံမှာပေါ့လောဘဖြစ်တာထိုင်လို့မရထားလို့မရသွားမယ်သွားမယ်ထိုင်မျိုးဖြစ်နေတာလေဘာဖြစ်လို့လဲပူနေလို့အဲ့ဒါကိုသေပြီးတဲ့အခါမှာစိတ်ကပူတဲ့ပုံကိုတည်းတန်တဲ့နေရာဖြစ်တယ်နေရကြတယ်နေရဆိုတာအရင်ကပါဠိစကားနီးရပမာကပြောင်းလိုက်တယ်ဒီပြည့်နဲ့နီးရနီးရဆိုတာကနီးအရာနီးအရာနီးဆိုတာကမရှိတာအရာကချမ်းသာချမ်းသာလုံးဝမရှိတဲ့နေရာကိုနီးရအရင်ခေတ်ကနီးရဲလို့ခေါ်တယ်နောက်မှနီးရဲချမ်းသာလုံးဝမရှိဘူးသေပြီးမှချမ်းသာမရှိတာမေးကြည့်ပါလားဒေါသဖြစ်နေကြည့်သားကိုစိတ်ပူနေကြည့်သမီးကိုစိတ်ပူနေကြည့်ခမင်းနဲ့ကောင်းကောင်းမစားနိုင်ညလည်းကောင်းကောင်းမအိပ်နိုင်ပြီးတော့ထိုင်လည်းကောင်းကောင်းမထိုင်နိုင်ထိုင်ထားလည်းကောင်းကောင်းမထားနိုင်လက်ဆောင်လည်းကောင်းကောင်းရှောက်နိုင်ဘာဖြစ်လို့ချမ်းသာလုံးဝမရှိတော့ the more you touch the more you suffer အဲ့မှန်တယ်ဗျချစ်တဲ့ပုဂ္ဂိုလ်တွေတော့ကများလာပြီဆိုရင်နေတတ်တော့အဲ့ဒါသူပြောတယ်နင်းကိုချစ်လို့ဒုက္ခရောက်တာမဟုတ်ဘူးမချစ်တဲ့လို့ဒုက္ခရောက်တာချစ်လို့တာဒုက္ခရောက်မယ်ဆိုရင်ဖေရပဲဖြစ်တော့မယ်မလေးကြီးဖြစ်ရတယ်သူတို့ချစ်တယ်ဆိုတာဖေရတော့ပဲမိလိမ့်လို့ဖေရတော့ကတော့လေးတင်နဲ့ကဘာတဲ့ကြားတော့သူချစ်ခဲ့ရတာလေကြားတော့နေရတာကြားတော့ချစ်ခဲ့ရတာလေကျောင်းလာမပါဘူးသူတို့ကမပါဘူးသူတို့ကကဘာတဲ့တိတ်ကမှကြောင်းရတဲ့ပုံကိုလေပို့ချစ်တာနဲ့ကြီးကြီးကျယ်ကျယ်နဲ့ချစ်လို့ခံစားရတယ်မချစ်တယ်လို့ခံစားလာပါဗျာဟုတ်တယ်မလားအဲ့ဒါမို့ကိုအသုံးမချတာကိုလေကိလေသာကိုပုံမချနိုင်ဘူးကိလေသာပြောပြီးသားဒေါသတွေပူတတ်တယ်လို့ပြောရင်ကိုအေးနေလို့ရတယ်မိရပူလို့သိမပူရင်ဘာလုပ်မလဲမိနဲ့ဝဝနေပေါ့ရှင်းရှင်းလေးကိုအခုကျတော့မလီကိုသုံးမချနေလေဒေါသအပြည့်ပုံနေလေကိလေသာပဲတိတ်ခါချခံရလို့ဖြစ်နေပြီအခုကျတော့ငရဲဆိုတာတခြားမဟုတ်ဘူးချမ်းသာမရှိတဲ့လူဝရှိတဲ့အချိန်ကလေးကတော့ကပြီးတော့ဒုက္ခဒေါမနတာဖြစ်တာပဲဖြစ်ဖြစ်ကိုကိုမကျင့်တတ်တာပဲသူများမကျင့်တတ်တာပဲဖြစ်ဖြစ်လူအဖြစ်ဖြစ်ဒေါသအိတ်တမရှိရလူအဖြစ်နေဖြစ်မဖြစ်လို့လေကုသိုလ်ကင်းနေကုသိုလ်ကင်းတော့ချမ်းသာကင်းနေစိတ်ပြည့်စည်ရတယ်ဒီလူကြောင့်တွေးလိုက်တိုင်းတော့ကဖြစ်တယ်ဒီလူတန်ကြလိုက်တိုင်းဒေါသဖြစ်တယ်အဲ့ဒီကိုချမ်းသာမရှိတဲ့အတွက်သူရဲ့သွားရနေရာဒီနေရတယ်အဲ့တော့ငရဲမကြခြင်းဘူးလို့ပြောမှာပေါ့မကြခြင်းတော့မဖြစ်နဲ့လို့ဗလီရဲ့လူတွေကယောဂဖြစ်တဲ့အခါမှာပေါ့နော်အဲ့ဒီယောဂနဲ့သက်ဆိုင်တဲ့အစိတ်ကိုတောက်လို့ရှိတယ်အဲ့ဒါမှအဲ့ယောဂပြောက်တာ哦ယောဂနဲ့ဆိုင်တဲ့စိတ်မတော့ဘူးယောဂနဲ့ဆိုင်တဲ့စိတ်ပဲတောက်လို့ရတာအခု COVID-19 ဖြစ်တယ်ဘုံမနိုင်ငံကကဘာမှာဖြစ်နေကြတာပဲစိတ်တွေအများကြီးတောက်ပါလားတောက်လို့မရဘူးအနာနဲ့စိတ်ကကွက်တိဖြစ်မှာယောဂပြောက်တာအခုနေရကြတယ်ဆိုပုဂ္ဂိုလ်နေကြတာအကျိုးလေဘာဖြစ်လို့ကြတာလဲဒေါသရှိလို့အိတ်တရှိလို့ mystery ရှိလို့ကြတာလေအဲ့တော့နေမကြနိုင်ဘူးလားဒေါသအိတ်တ mystery မဖြစ်စေနဲ့ပေါ့ဒါယောဂမဖြစ်အောင်အဲ့လိုဖြစ်ခဲ့မယ်ဆိုရင်ပြောလို့မယ်စေးစာပေါ့နော်စေးကတော့နောက်မှပြောမယ်ပြီးတော့
有所记得呢，မျိုးသမီးရဲ့ favorite ပေါ့မျိုးသမီးရဲ့မျိုးသမီးမှာပြောမစိုးချင်အဲ့ဒါမိကကိုလည်းမျိုးပေါ့လေသူတို့လုံးမရတာအကြည့်တန်နဲ့အထီးတန်လာပဲအကြည့်တန်တော့ပြောကြိုက်ပါဘယ်သူမှမကြိုက်ပြောတဲ့နေရာမှာပေါ့လူရမဝင်ဘူးအဲ့လိုတော့ရှိလို့လေအဲ့ကြောင့်ဘယ်ဘွားရောက်တော့ရုပ်ရင်းနိုင်ပစ္စည်းမရှိတာလားမလေးချမ်းသာကိုယူရင်ကိုချမ်းသာအောင်မှာပစ္စည်းကလည်းမရှိရုပ်ကလည်းမလားဘယ်သူမှလည်းမကောက်နောက်ဆုံးညောင်းလေးကြောင့်ပြီးရောကျုပ်ဆိုအကြည့်တယ်ပြီးတော့တော့လူမုံများတယ်စဉ်းစားကြည့်ငရဲကြငရဲကတော့တော့မှကျုပ်ဆိုကြည့်တယ်ပြီးတော့လူမုံများတယ်လူမုံများတဲ့ပုဂ္ဂိုလ်တရားလူထဲမှာနေလို့မရတော့ဘူးလေကမ္ဘာပါနေမှာပုဂ္ဂိုလ်ပြန်လဲအောင်လေတောထွက်မှာနေကမှာပါနေဖြစ်ပြီးတော့တောထဲမှာသွားနေမှာကိုတရားမှာပါကြည့်တယ်တရားကြောက်တဲ့လူတွေဟုတ်တယ်မလားတရားကြောက်တယ်ဆိုတာတရားတော်ကြောက်နေမှာတော့လူဟိုကြောက်မှာပေါ့တရားကြောက်ရမှာမဟုတ်ဘူးအဲ့လိုလူကလည်းလူဒုက္ခပေးတာတရားလူဒုက္ခမပေးဘူးမလေးပြောမှာမရှိတာတရားလူဒုက္ခပေးဘယ်နဲ့ကဒုက္ခခံလို့လူဒုက္ခပဲခံရတာလေတရားသူ့လိုနေနေတာဟာကြီးပေါ့အဲ့ဒါရင်အကျိုးသုံးရမယ်ငရေကြမယ်ပြီးရင်ရုပ်ဆိုးအကြည့်ကြမယ်ပြီးရင်လူမုံရမယ်ဒါပြင်အထက်ကျန်သေးတယ်တကယ်လို့မရပေါ့နော်လူရဲလို့ဖြစ်လာတဲ့အခါမှာဒေါသကြောင့်ရုပ်ရည်ခက်တဲ့ကျင့်တန်းတယ်ပြီးတော့မြင်းနဲ့ငိုကြွရတယ်ဝမ်းနေရတယ်ပြီးတော့ပင်မနဲ့ညီညွတ်ရတယ်ပြီးရင်ခန္ဓာကိုယ်လေးပိန်ချုံလာတယ်ပြီးတော့ယောဂချူပြောတယ်ဒါဒေါသကပြီးတဲ့အကျိုးတွေပေါ့အဲကြောင့်ဦးဇင်းတို့ဒေါသနဲ့ပတ်သက်ပြီးသိဖို့လိုသလိုလောဘနဲ့ပတ်သက်ပြီးဦးဇင်းတို့ပြန်ချုံပေးမယ်နော်စက်တော့ခုတရားဟောတဲ့တရားတစ်ခုပြောပြပြီလို့လူတွေကဒုစရိုက်လုံးမှဒုက္ခရောက်တဲ့ထင်မှာဆိုလို့အာဟုသောဒုစရိုက်လုံးမှမဟုတ်ဘူးအာဟုသောဖြစ်နေပြတတ်ပါလေဆိုတာကိုသိဖို့အတွက်ဘုရားကဟောထားတဲ့တရားတစ်ခုကိုပေါ့နော်ဦးဇင်းတို့အသိပေးမယ်အခုကြည့်အောင်လောဘမူစိတ်က၈ပါးရှိတယ်လောဘမူစိတ်၈ပါးကိုဖြစ်စေတဲ့အကြောင်းတရား၃ပါးဘာလဲဆိုရင်လောဘဒိဋ္ဌိမာနပေါ့နော်ဒါကလောဘမူစိတ်၈ပါးကိုဖြစ်စေတဲ့အကြောင်းတရားပြီးတော့ဒေါသအိဒ္ဓမစ္စရိယကိုစဒါကလောဘမူစိတ်နှစ်ပါးကိုဖြစ်စေတဲ့အကြောင်းတရားပေါ့နော်ဒီအချက်9ချက်နဲ့တင်တဲ့ဘောကပြည့်စုံတဲ့ဖြစ်သွားပြီလူတွေမသိတော့ဖြစ်တင်တာလားမဖြစ်တင်ဘူးလားမသိတော့လောဘမူစိတ်၈ပါးကိုဖြစ်စေတဲ့အကြောင်းတရား၃ပါးရှိမယ်လောဘရဲ့ဒိဋ္ဌိရဲ့မာနရဲ့ပြီးတော့ဒေါသမူစိတ်နှစ်ပါးကိုဖြစ်စေတဲ့အကြောင်းတရားရှိမယ်ဒေါသရဲ့အိဒ္ဓရဲ့မစ္စရိယကိုစာရဲ့ဒီအကြောင်းတရားတွေကဘောတခုရတဲ့အခါမှာဘယ်လိုပုဂ္ဂိုလ်ဖြစ်ဖြစ်ရှိပြီဆိုရင်အကြောင်းရှင်အကျိုးကလာလို့လာမယ်ဒီအကြောင်းနဲ့ပတ်သက်ပြီးသိဖို့အတွက်မိကုန်းတွေကိုမိခဲ့ပေးဖို့တဲ့လူတယောက်ရှိတယ်သူ့နာမည်ကသူဘာလူလင်တော်ဒီယာဩနာရဲ့တာတော်ရပုံနာဆိုတာဘုရားလက်ထက်ကရှိခဲ့မှုတဲ့လူတယောက်ပေါ်လေဘုရားလုံးဝမကြည့်ဘူးမကြည့်ရတာပါဖြစ်မစော်ကားမိစေနဲ့လူတွေကမကြက်ခွင့်ရှိတယ်စော်ကားမှမရှိဘူးခုနပြောခဲ့တယ်လေမကြက်ခွင့်ရတယ်ထုံးမပြောနဲ့တို့ပြောစော်ကားတယ်လူကမိငါမကြက်လို့ပြောဘာဖြစ်လာလဲဟိုလည်းမကြက်ပြန်ပြောလို့လို့ဘုရားကပ်ပြီးလူစင်ကြိုက်မှာပေါ့အဲကြောင့်မကြက်တော့ထုတ်မပြောနဲ့သူဘာလို့လဲတို့ရပုံနာရတာတို့ရပုံနာရဘုရားကြည့်ရတာမဟုတ်ဘူးသူမကြည့်ရတဲ့ကိစ္စမရှိဘူးအပြည့်ပြောတာပြောတာတရားကဆောင်းနေပြောတရားကိုပေါ်လို့မဟုတ်မရှိဘူးကိစ္စမရှိဘူးတရားကလူကမပြောတာမှမဟုတ်လားလူငယ်တဲ့စိတ်ရှိလူပေါ့ပထမဆုံးသူ့အိမ်ကြွဖို့တယ်အိမ်ရှိပေါ်လေဆောင်းလာတော့ရတာဆောင်းလာတော့တို့ရဲ့ပုံစံရပေါ်လို့
Thế tiền là cháu thì là tí vì tôi nói đi chả mà tôi bắt đầu liền là đi em mà khui đi không khui nhà nhà gì đấy mà trên nhà tôi đi rồi tôi chết rồi khui nó khui đấy đó thì đi đâu khui đi thì cứ tự chết đó để tôi bắt đầu liền à tôi ấy đến nhà mà ấy sao giờ tôi lại tôi lên tôi ra là không có nó khui của con chui đấy tôi chết đảo chui lại raပြီးတော့ဒီခွေကိုပြီးဆိုင်တယ်။အော်အလောကပြန်ပြီးလက်ကပြန်ပြီးဆိုတာခွေကကျိုးနေတာကျိုးမှာပေါ့။သူသားပြန်လာလို့သူ့ဖီကျူတာလေ။ဒါပေမဲ့ဘဝမှာတော့ကြည့်ပါ။တဏှာလုံးဝခွဲခြားပြလိုက်တာ။အရင်ကတော့တော့တေရပုံနာဒီသူဘာလို့နေရဲ့အဖေတော့တေရပုံနာကသူဘာလို့နေရဲ့အဖေသူဘာလို့နေကတော့တေရပုံနာရဲ့တာအခုခွေးပြသွားတယ်ခွေးပြသွားတော့သူဘာလူလင်ကပိုင်ရှင်ခွေးကမွေးစားခံပေါ့ဒါပေမဲ့ကိုတီထဲမှာတော့ဒီခွေးကိုကိုကမွေးစားလို့ထင်တာခွေးရဲ့တီထဲမှာအဲ့လိုမဟုတ်ဘူးသူဘာလူလင်ကသူ့ရဲ့သားခံကြည့်အဲ့ဆိုတော့ခွေးကဘာဖြစ်လဲချစ်တာပေါ့သူသားကိုတတိထားကြလူရည်လူကိုသားလို့မခေါ်ဘူးခွေးကိုသားလို့ခေါ်နေတာခွေးဘွားတွေကလူဘွားတွေကခွေးကိုသားလို့ခေါ်မှတော့လူဖြစ်ခဲ့တဲ့ကဘယ်နည်းတက်ကြည့်လူကိုလေလူတွေကအဖက်လုပ်ချင်လို့အဲ့ဒါမှခရစ်ယာန်ကိုလူတွေကဖက်ပြီးသွားနေကြတာဟောအစင်းရတပြည့်ပြည့်နဲ့လူကိုလူမမျိုးနဲ့ခွေးကိုလူမြင်တာဘယ်လိုမျက်စိတွေလည်းမသိဘူးသနာလို့ကျင်ညာလို့ဆိုတဲ့စကားမစိုးဘူးဒါပေမဲ့မင်းတို့ကငါတို့အိမ်ကခွေးလောက်ကိုတန်မှုရှိလို့ပြောတာမဟုတ်တော့လူတွေလည်းအခုဖြစ်လာပြီးအဲ့ဒါစဉ်းစားကြည့်ပေါ့သူလည်းဘာတော်လဲတော့မသိဘူးပေါ့နော်သူတို့မွေးတယ်ကိုသူတို့မသိနေတယ်အဲ့ဒီကိုသိရင်သိနေမှာအဲ့ဒါအဲ့ကိုရပြီးခိုင်းနေလုပ်ပြီးတယ်ပြောတဲ့စကားသားထောင်တယ်သားထောင်မှာပေါ့ဟုတ်ပြီသူကသူဘာလုပ်နေရဲ့အဖေလေအဲ့နဲ့သူဘာလုပ်နေလိုချင်အားလုံးသူဘာလုပ်နေကျင်းတဲ့အားလုံးသူကဖြုတ်ပြပြီးတယ်လာပြီးတော့ကျိုးဟိုကလည်းအဖေမလေးသူမွေးတဲ့ကိုဆိုလိမ္မာတယ်ပေါ့မလေးချစ်လိုက်တာတည်းရဲ့ဘုရားကဆုံးမပြန်ကြွတယ်ဒီအိမ်ပဲကြွတယ်အရင်ကကြွခဲ့ပြီးအခုကြွတယ်နောက်တစ်ခါကြွတယ်တော့ကိုရစီဟောမာတွေရောမကြိုက်ဘူးလေသူအရင်ကလည်းမကြိုက်ခဲ့ဘူးအခုမကြိုက်တော့ဘူးလားတယ်တတိထားဖို့ပြောတာလူတိုင်းကိုခွေးမအောင်ဘူးဒီတိုင်းပဲခွေးတိုင်းကလည်းလူမအောင်ဘူးကိုဟောင်းရဲ့အတွေ့အကြုံတွေမှာပေါ့တတိထားဖို့ကိုသိပေါ့နော်အခုတို့တွေကပုံစံဒီလိုခွေးပြည်တယ်တရားနောက်တစ်ခါပြောတော့ဟောင်းပါလေရောအဲ့ဒါနဲ့တရားပြောတို့ရပုံနာမင်းကွာလူဘွားတော့လည်းငါ့ကိုသင်ထုတ်ပြီအခုငါ့ကိုဟောင်းနေရပြီဒါပဲပြောပြန်သွားအကြောင်းရှိတာကိုပြန်သွားပြေးပါလေအေးငါကြောင့်ပြီးသွားပြီရှက်လိုက်တာအဲ့လူကပြောမယ်ခွေးနဲ့ရှက်တာမဆိုင်ဘူးဒီတော့တတ်ပါဆိုတာခွေးမှလူမှမဆိုင်ဘူးနားလည်ဖို့အခါကျရင်ကိုသိထင်ကြည့်တယ်လေလူပဲဟိရောတာပါရှိတယ်မဆိုင်ပါဘူးဗျာဟုတ်တယ်မလားဟိရောတာပါဆိုတာကကိုတမိုးထားရင်မကောင်းတာမလုပ်ဘူးပေါင်းကြံဒီဆိုင်ရင်မဟုတ်တာပြောလည်းပြောလို့လည်းမလုပ်ဘူးပြောတာတရားမှကြည့်ပါလားဒုံမဲ့ဘောသမီးမင်းဘောပြီးရင်ရောင်းမဲ့ဘောမဟုတ်တာမလုပ်ဘူးလေအဲ့ဟိရောတာပါရှိလို့ဘောအခုခွေရှက်သွားတာရှက်ပြီးတော့အရင်ကဆိုရင်အိမ်ပေါ်တက်ပြီးတော့သူရဲ့တစ်ချိန်သူဘာလို့နေခင်းပြတဲ့နေရာမှာအိတ်တယ်အခုကျတော့ပြမတူပြီးအိတ်တယ်အဲ့ဒီနေ့မှာအလောကပြန်လာတဲ့သူဘာလို့နေခွေးလာကြူတာမတွေ့ဘူးမုံမောနဲ့ပြန်လာပြီးဆိုရင်သူချစ်တဲ့ຢာလေးတွေ့ရင်ပျော်ရတာဟုတ်ဒါနန္ဒီလေသူပျော်ရွှင်မှုလေးပေးနေရင် entertainment ပေါ့လေဒါလေးကိုကြည့်ရရင်ကျင်းနေတာအဲကြောင့်အဲ့ပြန်လာရင်သာသမီကအချိုးမပြေတဲ့သာသမီရဲ့ရှိတဲ့ခါမှာအချိုးပြေတဲ့ခွေးလေးကိုအချစ်ပူတဲ့လူလူပေါ့အဲ့ဒါနဲ့ခွေးမတွေ့တော့မေးတယ်အဲ့လူလေးဒါသမအောင်ငါခွေးကဘာဖြစ်လို့အလားမတွေ့တာလဲခွေးကဘယ်ရောက်နေလဲခွေးကပြပုံတိုးနေတာတဲ့အဲ့ဒါငါခွေးကတော့မတိုးဘူးအောင်ဘယ်ဖြစ်တာတော့ပြောပြတယ်မနေ့ကဘောဓမာလာတော့တာအဲ့ဘောဓမာခွေးကိုပြောခဲ့တာတော့တည်းပုံသားကိုခေါ်တယ်
follow. Say to like that, do balloon. So when Yamna, a book is as in Hindu Wara, no? Hindu Waras or Hindu Wara Thompson. Did book we go, Mishu, that I want, Mishu, Piago, Ingham, that home and the Kudishi, Indian Nama. But it was to being a meaning to holy water. That she's in the ship. To a baby and I'm a bombing out there. He got it of your line, a bit kids and below. They might be out there. Hold on the deal. You know, they always in one. I mean, you more also on it. Whatever I understand, being at the time, don't you want to do that? Which I did also take on it. To do that, you get it. Not be the lobby, but the told you at the lobby. Come in, you might be a winner. You wanted to do Niradi, to the Ninamo. I do Machina. Machina, Pia also swimming. Pia also the Kama. Take a look, young man can be so young to do other chest cheshire. The day and they should away. To pay your time. A Muyada cinema of Pare, Dame, Jaredema, Pabo, cinema she with me, is him. You don't about the young man. I don't know what. Shimia. Shimia Neda, some and dog it up. We would only upon a go. You are there and a home about that. It won't be and you can. Shimia, what is on it? We would you appear your own. You DJ, appear the Vidima, Yawabi. Who will you are? Pajam Yashiko. And a hobby. Other than Yame. Other than you. Ah, you are more obi, Napi, Beaker and Wichema. Seeing she will me, you see Meshida, ne, Johula, Johuma, and a thing that is should go to bed. Lugina, ah, Lugina more, Lugi, maybe Madame. Two will visit. I'm Ludaman to the deal. May Johode, mean Quizimatan. So go, not mean to it. Is it a sin at the Kama? You're the same model. Is it a sin at the Kama? Jolly Popida. A Pimothy Kinga. What can they shoot quite a while? Ama Ledo, me. And I make a shoot quite a me. And we want no beyond that. In my long no, manager, in a sheet of Quavo, as I want to you, a pedo call me then. Go to me a point over the Ludia. The Ludia Malo, don't do the coma, eh? We are queer of Shukoshima, or my Nicoshima, or alone. You are telling me I don't know Uchiwala. Kiluria, Pita Mokoni, and Talcon, Litali, Luja Talco, Kuya Talco on me. Uyala, Udimiana, queer, do it, and I'm eating nothing at all. Alane, we will look me one, tree, if you're Palilema. A Pimothy Kinga targeted Shukoya, Pamale, now be. We got not only there, not on the being not going to Tudo, a cono. Here, young man. He also the book why. Millionaire, C and C. I don't know data what you are data, you want to do, but then I will do the Piahola. Oh, wait, that is she. Mia the she Yola. A good thing of me as she shall we do Harry and Yai Baby. Just go very much. The Mavaji, the more rather my sheet and Harry, through shallow go on, little me would have got a Yati, go single mother, oh, the unit to them now, you ain't living away. Only never think of it. I know, when you are dying, the she would. Maybe a machine would be only who do you maybe a thing and made to do and to do me. Mayoni, tomato, and a Mayona, Mayoma to your own Yangala, or the 200, Mamiabine, Jumbo, Duane. The two are Mia Jetayago, Pion, Gina, who saw a little Kanaboi, Diana Latino, Media, 10 years ago.
အဲ့မဲ့တကယ်ကျင်းတဲ့ကောင်မှာငါလည်းငါချင်ဖို့ကိုကျုံနိုင်လို့သိအောင်ကြည့်ရတယ်အဲ့တော့မမြင်တာမြင်ကြည့်ရတယ် see and see sometimes we need to believe that we don't believe တခါကျရင်ဦးဇင်းတို့ကကိုမယုံတဲ့ဟာတွေကိုယုံဖို့လည်းလိုအပ်တယ်ကျုံလို့ဘာမှဖြစ်ဘူးအကြည့်ပါပြောတာမဟုတ်တာသူကလို့နေမြောက်သိကြုံပါမမြင်တာကိုမြင်ရတယ်အဲ့ဒါပြည့်စီတော့ရှင်ပြရဲ့ရှင်မြပြောတဲ့စကားသိမှန်တာပဲဒီတော့ပြီးခုပြည့်ဆိုပြီးတော့ယုံပါပြီဖေ။ဒါကြောင့်ဒီနေ့ကစပြီးတော့ဥပဒကပြတဏှာပြပါဥပဒကဆိုတဏှာလုံးမှာမြဲတယ်ငါးပါးလည်းမြဲတဲ့ပုဂ္ဂိုလ်ဖြစ်တဏှာပြပါပေါ့လေပြီးတော့လေရှင်ပြပြီးတော့သိကျင်တာလေးပြီးကျင်တယ်ဗျ။အဲ့ဒါလေးကိုရှင်ပြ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 ီးနေမှာဟောရတာပေါ့ကွယ်မေးပြီးဖះဆိုတဲ့ပုဂ္ဂိုလ်တွေကမေးတော့မေးတဲ့အခါမှာပေါ့နော်ပြီးရင်ဖြစ်မယ်ဆိုတဲ့စကားတော့မပြောကြိုက်ကြလို့မေးဖြစ်ပြီရှင်သာရိပုတ္တရာအပါအဝင်ကျန်တဲ့ပုဂ္ဂိုလ်အလုံးဒီတဲ့ပြီးရင်ဖြစ်မယ်မသိရင်မဖြစ်ဘူးတဲ့ဘာလို့လဲဆိုအားလုံးမဖြစ်အခုသူဘာလို့နေရဖះအောင်မေးတယ်ရှင်မြတ်ကြီးအောင်မေးဖို့မေးခြင်းပါလေတဲ့သူမေးတယ်မေးပေါ့that she yo တချို့တရားတွေကအသက်ရှိပါတယ်ဗျာတချို့အသက်တူပါတယ်အဲ့ဒါဘာကြောင့်လဲတဲ့ပြီးတော့နေတချို့ဟာတဲ့ယောဂကင်းတချို့ဟာယောဂများပါတယ်တဲ့တချို့ပုဂ္ဂိုလ်တွေလောကမှာတွေ့ရပါတယ်ဗျာယောဂလုံးဝမရှိဘူးဗျာတချို့ကျတော့လေယောဂများလိုက်တာတစ်ချောင်းတစ်ချောင်းကောင်းတဲ့ဟိုဟာစားယောဂပြဒီဟာစားယောဂပြဒါလည်းပြီးတော့တွေ့နေရပါတယ်ဗျာပြီးတော့တချို့ဟာရုပ်ချောတယ်တချို့ဟာရုပ်မချောဘူးဗျာအဲ့ဒါဘာကြောင့်လဲပေါ့ဒီသိချင်တာပဲတဲ့လောကမှာအသက်ရှိတဲ့ပုဂ္ဂိုလ်လည်းရှိတယ်အသက်တူတဲ့ပုဂ္ဂိုလ်လည်းရှိတယ်လောကမှာတဲ့ယောဂကင်းတဲ့ပုဂ္ဂိုလ်လည်းရှိတယ်ယောဂများတဲ့ပုဂ္ဂိုလ်လည်းရှိတယ်လောကမှာယောဂတဲ့ပုဂ္ဂိုလ်လည်းရှိတယ်ယောဂတဲ့ပုဂ္ဂိုလ်လည်းရှိတယ်အဲ့ဒါဘာကြောင့်လဲကြားတယ်ဘုရင်ကြည့်မယ်ပါဏာတိပါဒရဲ့အကျိုးဆက်ပါဏာတိပါဒကိုယ့်ရဲ့စိတ်ကိုမထိန်နိုင်လို့ကာယကံနဲ့တကောင်ကောင်းကိုတတ်ခက်မဲ့ဆိုရင်အသက်ထုံနေမတတ်ခဲ့ရင်အသက်ရှင်နေပြန်ပြောပြမယ်လူတိုင်းဒေါသရှိတယ်အဲ့ဒေါသကိုမထိန်နိုင်လို့ကာယကံဆိုတာဖြစ်လာတဲ့အခါမှာရက်တက်ပြလိုက်တယ်သေသွားရင်အသက်ထုံနေမှန်တယ်လေသူအသက်ရှင်ခွင့်မရဘူးကိုတတ်လိုက်တာကိုသူအသက်တူတယ်လို့ကိုလည်းအသက်တူတယ်ဒေါသပြတာမှန်တယ်ကာယကံကိုထိတ်ပြီးတော့မတတ်ဘူးဆိုတဲ့အသက်ရှင်နေဒီချက်နော်အဲ့တော့တတ်ရင်အသက်တူတယ်မတတ်ရင်အသက်ရှင်တယ်ပါဏာတိပါဒကိုရှောင်ခြင်းအကျိုးပဲပြီးတော့ယောဂကင်းတဲ့ယောဂများတယ်တချို့ကဒေါသဖြစ်တယ်ကာယကံနဲ့ရိုက်တာနဲ့တာလုပ်တယ်တတ်တော့မတတ်ဘူးရိုက်တာနဲ့တာလုပ်ရင်ယောဂများတယ်တဲ့မရိုက်ဘဲနဲ့ထိလိုက်ရင်ယောဂကင်းတယ်ဩပါဏာတိပါဒရဲ့ရှိပြီးဖြစ်တဲ့တတ္တဖြစ်တာရိုက်တာနဲ့တာဒါမျိုးလုပ်ရင်ပေါ်မှာပဲပြီးတော့နောက်ထပ်ဒေါသဖြစ်တယ်ဖြစ်မှတ်သိလိုက်တယ်ဖြစ်လိုက်တယ်နော်ဒါပေမဲ့ဖြစ်မှတ်သိလိုက်တယ်ချက်ချင်းပြောက်တယ်ဖြစ်တဲ့ပုဂ္ဂိုလ်ကာယကံနဲ့မကျူးလွန်ဘူးပါဏာတိပါဒတတ္တဖြစ်တာမလုပ်ဘူးရိုက်တာနဲ့တာမလုပ်ဘူးဒါပေမဲ့မျက်နှာမှာဒေါသရှိပေါ်သွားတယ်ပြီးတော့ဒေါသထွက်သွားတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဗာဒီနဲ့ရှုံးလှဘူးအဲ့ဒါဒေါသဖြစ်တဲ့ဖြစ်မဲ့တည်တော့ဒေါသမြင်မြင်ပြောက်လို့လိုက်ရင်ရှုံးလှတယ်တဲ့အဲ့ဆိုရင်ပါဏာတိပါဒမှာဦးဇင်းတို့ဘာလို့ကောင်းလဲဒေါသအလုံးဒီဒေါသတစ်လုံးကိုထိနိုင်ရလာမှကျုပ်ကအသက်ရှင်မဲ့ယောဂပြည့်မဲ့ယုံနာမယ်အဲ့ဒါဒေါသဖြစ်သလားမဖြစ်သလားမေးကြည့်ဒေါသဖြီးကြုံတဲ့တင်ပဲရုပ်ဆိုးတယ်မထိနိုင်လို့ရိုက်တာနဲ့တာအော်တာ
hit that only yoga pila. Adi appear, but clean and look, Talai at that too. Anadi Barana Badadi, Matin and a Pogori, no more dog on a bad and Matin and a Pog, Yellow and Pipe. And the Gogo can be. You Georgian now. Don't alone, Pina. Pina net, Doma, Matwana. Pita net, Twadam do. To do a pit there, a twat, Macambo. To me, Yedamo, Nedamo, the Jolie. Jenny and the Dom moment. What? Jaida, Yoga. What ye, you sing Malam, but you do it. Don't know whether we'll do tomorrow. Don't know. Tiburan do. Don't know whether I come. Put on it. A machine that man busy. You love that. As I will go and put it out of midnight in the Ela. But I made a board of the one. Midnight Yala, and I made a board. Now I'm legally. I'm the Yara of Tilugono. As a daughter, can have this one do the other bit. Some. Just so low. As a daughter, no one people, a daughter kids on your power. As you're touching my room, daughter of pin. Peter Yoga Pitchy, daughter, Pita Dama, Lisa David, Manoba. That's a yoga game. Peter, that she, daughter, Pitty, low one than Pita Globa. That wasn't the woman. You just check out the She's a twizzer at the valley. She guided, don't have him on it. Lulum, Tomla, Tomo, Tomla, Jana, Beji. Habiru Yan. Habin, to the piano. Mahabiru net. And that is in Totali. Yandibu, and the daughter of the bed, you want so. I said, oh, Kaimaro, who's a Paramazo Macam, Kapoya man, and a Kaisuni, to go. All like a big piano. Habila Vianney. Oh, 17 of Tana Yanay. As a woman, there to me. Along with the Chua, all I did, Chidori Namame, Lady Namame, Chia Nama Lady, Ulaya G. As a woman, Yoga, Yama. Yoga training, Joe, Malam, as a Piara, Dubaluningo, Yori. The judge of Mowa, Doma over train and do it. Panadi Pada, other better loaded over the Dubari, Doma, train and do Panadi Pada, other better loading at the Shivari, Doma, train and look, check and head in yoga Navari, Doma, train and look, jet and head loading yoga Timari, Dota, maintain and candy, some lava, Dota, train and candy, yo lava, they want don't. Maybe don't get that, Dota, the loom. Daughter alone. Ulu bukan. Terus orang, tapi itu ni, kami kawan, kami aku ni, macam aku, bukan aku lah. Kita barunya, cuma dalam kami buat aku lah kita. Tu ajilah betul, abalah betul, jualan suami. Ajilah yang urali, abang urali, jualan urali, ada cucu kini apa? Ini orang tak mengikut uklar. Ini. Asyiknya logama tu juga apa orang itu bola ni. Tu juga apa orang itu apa mesti boleh. Orang bola ya, orang mesti ada. Tu juga apa orang itu boleh. Itu juga orang long mesti boleh. Cenderung boleh. Kita orang bisa nak boleh sih. Ayat tak. Orang mesti ada boleh. Macam lelaki. Ada. Nampak ni pindah pindah. Kita mana boleh saya siapa suri, apa orang mesti boleh mana dia. Ni orang tu ni lepas boleh. Aku dulu sempion, dia zaman ni. Jangan cakap kerana ni, ayu betul macam tu. Dia mesti ni, mungkin macam mana aku. Benar ya, boleh dipuja le. Aku yang kamu boleh jual le cuma. Aku ada dia zaman ni, dulu sempion, dia sempion. Cakap kerana ni apa? Ayu lu cip pada sudah dua bulan macam cakap.
အဲ့ဆိုဘာဖြစ်လဲပေါင်းနေမရှိတော့ဘူးအိဒါရှိရင်ပေါင်းနေမရှိဘူးတဲ့အိဒါမရှိရင်ပေါင်းနေများတယ်တဲ့အချွေရံများတယ်အဲ့ဒါဝိသခါလေသာသမီ20မြည်400မြစ်8000ရှိတာပေါ့ကိုမှဘယ်နှယောက်ရှိလဲမိကြီးကိုရဲ့မိမတော်မှကိုနဲ့အသက်မတူတော့ဘူးအဲ့ဒီလိုလေသေသွားလို့တချို့တွေသာသမီကသေသွားပြီးကိုတယောက်တည်းချီးကျန်နေတာသနာစရာသိကောင်းနေပေါင်းနေများတဲ့အပြင်နေသွားတဲ့အဖြစ်တချို့ဆိုရင်လေအသက်ကြီးတဲ့ချီမိဘနဲ့အတူတူနေပြရတယ်တချို့ကလေငယ်ရွယ်နေမိဘအဆုံးသွားရှာတယ်ပြောရမကောင်းပါဘူးအားတော့နားပါလေဒီတိုင်းမှာပဲဘယ်နေရာတော့တချို့ဆိုရင်ခင်တဲ့သူမိတဲ့သူတိတ်များတာကိုကြတော့လေမိတ်ဆက်တာမှာကိုအဖက်မလုပ်တဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒါအဖက်မလုပ်ချင်တော့မဟုတ်ဘူးကိုယ်တိုင်ကအိတ်တာဖြစ်ပြီးအဖက်မလုပ်မှလုပ်ခဲ့တဲ့အတွက်ကိုဘယ်သူမှကိုချစ်နေတယ်မရှိဘူးတဲ့ပြီးတော့ချမ်းသာဆင်းရဲချမ်းသာရှင်ဗျာတဲ့လောကမှာလေတချို့ကလေစီးပွားရေးလုပ်ကြံလို့ပဲချမ်းသာတဲ့ပုဂ္ဂိုလ်ရှိတယ်လို့စီးပွားရေးလုပ်ရင်ချမ်းသာတဲ့ပုဂ္ဂိုလ်လည်းရှိပါတယ်တချို့ကမွေးကလေးကမွေးတယ်တချို့ကစီးပွားရေးလုပ်နေမွေးတဲ့ပုဂ္ဂိုလ်ရှိပါတယ်အဲ့ဒါဘာကြောင့်လဲအဲ့ဒါလောဘမစ္စည်းလူချင်းတဲ့ပစ္စည်းကိုမပေးရလို့မပေးခြင်းလို့ရှိနေတဲ့စားစရာကိုမကြွေးခြင်းလို့ပိုင်ဆိုင်တဲ့ပစ္စည်းကိုမပေးခြင်းတာဒါကြောင့်တော့တစ်ချက်လောဘကြီးပြီးမစ္စည်းရှိတဲ့ပုဂ္ဂိုလ်တွေကဆင်းရဲတယ်တဲ့လောဘရှိပေမဲ့မစ္စည်းမရှိရင်လောဘတည်းနဲ့မရဘူးနော်လောဘရှိတာမှန်တယ်မစ္စည်းမရှိရင်ပေးတယ်အမှန်များမပေးဘူးနည်းနည်းပေးလောဘရှိတယ်မစ္စည်းရှိတယ်ဆိုရင်ပေးကိုမပေးဘူးဟုတ်ပြီနော်သဘောပေါက်ဘူးမစ္စည်းရှိမပေးဘူးဒါပေမဲ့လောဘရှိတယ်ဆိုတာမှပေးသေးတယ်လောဘကြီးတဲ့ပုဂ္ဂိုလ်ကမစ္စည်းများတယ်ဟုတ်ပြီနော်အဲ့ဆိုရင်ချမ်းသာတာကလောဘမစ္စည်းမရှိလို့လောဘမစ္စည်းမရှိတဲ့အတွက်ပေးကမ်းလူတန်းတာမို့လို့သူဒီချမ်းသာတယ်လောဘမစ္စည်းရှိပြီးပေးကမ်းလူတန်းမှုရှိရင်ဆင်းရဲပြီးတော့6ချို့အားဖြင့်မွေးကလေးကလေတဲ့အမျိုးကမြတ်တာတဲ့ဆိုတော့ဗျာတကြပါတိမျိုးမဟာသမ္မတမင်းကစပြီးတော့အခုဘောတော်မှာဘုရားလက်ထက်ကြည့်အမျိုးမြတ်ကြီးဘယ်သူမှအမျိုးမြတ်တရားမှမပါသာကီလိုပြောတာအမျိုးမြတ်တယ်မြတ်တာကြီးပဲအမျိုးမြတ်တာကြီးပဲမြတ်တာတရားမှမရှိဘူးဘာဖြစ်လို့လဲမာနရှိနေမျိုးညံ့တယ်မာနကိနေမျိုးညံ့တယ်ဘာဖြစ်လို့လဲမာနကသူများထင်သေးတယ်ကိုယ့်ကိုထင်ကြည့်တယ်အဲ့ဒါမြင်တဲ့လူတဲ့ဟိုအထင်သေးနေရင်ပြန်လာတယ်မြင်တဲ့လူတိုင်းကကိုယ့်ကိုအထင်သေးတယ်အဲ့ဒါမျိုးညံ့သွားတယ်ကိုယ့်ကိုပြန်မေးကြည့်မွေးကြတဲ့ကလေလူတွေသိပြီးတော့မွေးလာတာလားလူမသိပဲမွေးလာတာလားသိကြည့်ပါအမာနတော့အဲ့ဒါညာဖြစ်နေတယ်ဒီအမြင်လို့မာနဒီကောင်ချက်ကိုကြည့်သွားပြီတော့ဟောရှင်ပြရဲ့ချွတ်ကြတော့ညံကောင်းလိုက်တာတဲ့ချွတ်ကြတော့လေဘလို့ပဲသင်ဘာမှမသိဘူးဗျာကျောင်းမှာပေါ့ပုတ်သွားလေပုတ်တော့ကြီးမှရှိတဲ့နေရာမှာကားကြီးရေးပြလာတော့မှအဲ့ဒါပြန်လာတာလို့မေးတဲ့ပုံမျိုးညံတုံးတာညံကောင်းတဲ့ပုံများလေးနည်းနည်းပြောမြင်မြတ်ပြီညံတုံးတဲ့ပုံကမြန်ပြောတာတော့မှမသိဘူးဘယ်တော့မှမသိသေးဘူးရည်စရာပြောတာတော့ရည်စရာပြောမှမသိဘူးပြီးတော့သူကရည်ပြီးရည်စရာပြောမှလို့မသိဘူးအဲ့ဒါမျိုးရှိသေးတယ်မိကောဟုတ်တယ်ပေါ့တချို့ကြတော့ညံကောင်းတယ်ဗျာတချို့ကြတော့ညံတုံးတယ်အဲ့ဒါဘာကြောင့်လဲအတ္တဒိဋ္ဌိပဲဒိဋ္ဌိအတ္တကြီးတဲ့ပုဂ္ဂိုလ်တွေကကိုယ်တို့ပဲကိုယ်တွေးတာမဟုတ်လို့
Nyanga tongan di tonwa ada. Jadi ada masjid ada, tu ni ada dua mulu. Nyangkong le. Asal Cina ada syiraga, dota, syirah mende, panadi pada, tada keda malu. Pero yoga kena dota syirah mende, panadi pada syiri le, ni sedang yo malu. Pero yoga na macam dota syiko mesti. Pero abang ni bola lah, aida mesti lo, canda lah loba ni mesti ya mesti lo. Mungkin ada mana mesti lo, nyangkong lah teci mesti lo, cila. Loba teci mana? Loba mesti ada tu. Loba mesti ya mesti ni canda. Teci mesti ni nyangkong ni mana mesti ni mungkin. Loba mesti ni cakap je. Ada shime, yoga game, yoga me. Aida mesti ni cakap boleh. Mesti ya mesti je. Siwai sini ni, dan aku pun janji. Mana tahu tidak, tenang biar. Yoga lam nak buat. Mana macam dia ni? Kena macam janji oh. Nyumya lam ni ulah, nyangkong lam kau ulah. Ada siapa nak tumbang dua ambil. Ayo lu, mau dah lu. Oh bina, yoga kena mungkin ada dua ambil. Tanya aku cakap dah ambil iman dia. Ika boleh macam ni dia, ada apa yang kau? Pada mana? Kuba yang faham ni. Ada bukan yang uri le, lain dah bolong tu. Luri cakap ada uri le lain lah. Kalau kan kau dia sudah tak boleh nak lima le. Kalau musuh ni nak bolong, sudah mesti bolong. Tu malu ni kami surga bo, beda bego koneku. Bego koneku tu yang cara dia. Loba dia mana? Loba ada mesti lah. Ci, awak siapa? Jangan tahu je. Tu nanti dalam ada kamari. Ada si, ada jura atau cabul. Yoga kini yoga ni ada cabul. Yoga mana ada cabul. Jauh sudah dia. Aku ji, doa si jen, mesti jen kah. Ludia bu, ada jura, ada sila. Yoga kena yoga ni ada. Yoga mana? Kisi dia sudah tiada ni. Doa mesti cina. Ada cara mau. Abi zaman di root munyeti, amiti doa. Akai ke majibu, apa yang majibu? Amigo ji. Amiga mei. Adi amiga choose atigo tizi de tadi pai. Apa yang majibu akai ke dia. Choose atigo tizi de tadi pai. Karena bila mati nak bobo dia, dah sila yoga kena yoga nak kau majibu. Doa tak nak piang. Doa tak piang. Piang nak piang dia. Dah sila yoga kena yoga nak. Tahu tak nak pula pukul dia, doa macam tu. Yoga cinde, ada si cinde yoga kini nama dulu dia. Baca doa dulu dia. Aku cik, baca. Bila abang tengok si baca cinde, bila misal pasang ni cinde, bila swimming abang tengok, itu ni cinde. Jadi buat. Bila dah, dia bantu itu, cucu sudah ni. Dia ada pun buat kamar. Lunga dia apa? Tidak pernah awak dia nanti ke. Punya sesuatu tu ambil ni ada. Banyak student ni lalu. Tu apa yang sih kau bila student ni tiba-tiba lama. Dulu tu student apa? Dulu alam wuri dia tu kah. Kaza dia tu kau. Jangan jaga. Thongsan dia. Ada ni sesuatu ni tu dia tu. Ibu tidak kerja di situ, doa. Nak buat jangan dulu ni. Ibu tidak kerja di situ. Nak buat jangan misal pasal ni, cici kiki tetap mungkin dia apa tu. Sudah mana, tenang mana. Buat sudah siapa sudah. Misal pasal ni, legend dia tu sudah apa ni. Tapi ni ada mesti ambil tu. Kalau ada mesti kebutuhan misal pasal sudah luzon dia sebenarnya legend macam dia melu auto ya. Tapi ada mesti orang dia no. Bila mana yang ada cuba. Aku cakap bila mana dia mahu. Tahu tak benar bila ni kan besok. Ada si orang ni terkulau. Yoga kan ni terkulau. Jodoh ni terkulau. Ada si orang ni macam si saja si kuja. Yoga kan ni asal tahu syok je. Jodoh je lupa bila. Jodoh pilih je.
ရုပ်ကိုယ်သာပြင်စိတ်မပြင်ရုပ်လည်းမလားစိတ်မလားဖြစ်ပြင်စရာဒေါသမဖြစ်ပြီးပြီဒီဘောနေမကဘူးတန်ခါဆုံးတဲ့ဒီအစီမဲ့အကြောင်းတရားကဒေါသမဖြစ်ခြင်းပဲဒါလူတွေကဒေါသကိုကျတော့မထိန်ဘူးကျုပ်ရတော့ထိန်တယ်ကိုယ့်ရဲ့နိုင်ငံဝင်လာတဲ့ hospital နဲ့မဲရတဲ့မျက်နှာပေါက်သွားတင်တယ်ဒီဘာရုပ်ထွက်တာမေးကြည့်ပေါ့ကြည့်ဖို့ကြည့်ရတော့ကိုရီးယားတော့တူပြီးတော့သူတို့ကလှကျင်တာဟုတ်ဘယ်ဦးဇင်းတော်နိုင်ငံ tropical data လေ white data မှာနေတဲ့ပုဂ္ဂိုလ်ကအသားကြီးကသူတို့လောက်မဖြူဒါပေမဲ့တကယ်ကိုရီးယားလည်းအသားအဲ့လိုမဖြူပါဘူးဘယ်မှာကြည့်ပေါ့မျက်နှာပိုင်းတော့တကယ်ဖြူတယ်အသားကြီးကတော့သူတို့အောက်တူပဲမျက်နှာဖြူတော့ဟုတ်ဒါလိမ့်တာလေယောက်ျားလေးလိမ့်တာမိန်းမလေးလိမ့်တာပဲလေတော်တော်မှကျင်တာစိတ်ကိုပြင်လာတခြားစိတ်မပြင်ရဘူးနော်ပါပြင်ပါနဲ့ဒေါသကိုပြင်ရတယ်အဲ့ဒါဒေါသကိုစတော့စထိုးရမယ်အစားထိုးနေပေးမှာမဟုတ်ဘူးလေဒီနေ့တော့မပေးနိုင်တော့ဘူးဒါရလာမယ့်အကျိုးတရားကိုသူ့ဘာလို့လဲပေးလို့ဦးဇင်းသိရတဲ့အရာပေါ့နော်ဒီတိုင်းပဲအိဒါမရှိခဲ့ဘူးဆိုရင်ပေါင်းပေးပေါ်မှာပဲလောဘနဲ့မရှိခဲ့ဘူးဆိုရင်ချမ်းသာမှာပဲမာနမရှိရင်အမျိုးမြတ်မှာပဲအတိအတ္တကင်းပြီးတော့အမြတ်စဉ်းစားရင်ဉာဏ်ကောင်းမှာပဲကြိုက်တာကိုယူတော့ဘုံလုံးကြိုက်တယ်လေအသက်လည်းရှိခြင်းယောဂလည်းကင်းခြင်းနဲ့တချို့အသက်ရှိတဲ့ယောဂမကင်းဘူးယောဂကြီးဘလက်ဘောနဲ့တရားဘောလဲနေရတယ်ချားကြည့်တယ်ပိုက်ဆံလည်းကောင်းကလည်းကောင်းလို့လူတွေပေါ့တချို့အသက်ရှိတယ်ယောမနာဘူးယောဂကင်းတယ်ယောမနာဘူးအဲလိုအသက်လည်းရှိခြင်းနဲ့ယောဂလည်းကင်းခြင်းနဲ့ယုံလည်းနာခြင်းနဲ့အပေါင်းနဲ့ပေါ်ခြင်းနဲ့ချမ်းသာခြင်းနဲ့အမျိုးလည်းမြင့်ခြင်းနဲ့ဉာဏ်လည်းကောင်းခြင်းနဲ့အကုန်ဖြစ်ခြင်းတာလေအဲ့အကုန်ဖြစ်ခြင်းတယ်လွယ်လွယ်လေးရဲ့ဒေါသကိုထိန်းတာဒေါသထိန်းတာအိတ်တာနဲ့မရှိပါသွားတယ်လောဘထိန်းတာလောဘထိန်းတာလည်းဒီလောဘတိတိမာနကျင်းသွားတယ်အဲ့ဒါဒီကမိတ်ကိုထိန်းမယ်လောဘထိန်းဒေါသထိန်းလောဘကိုထိန်းတဲ့နေမှာအတ္တကိုလျှော့ရတယ်ငါမလို့ကျင်တာမဟုတ်သူများလည်းလို့ကျင်တာပဲအဲ့ဒါသူများရပေးလိုက်တော့အဲ့ဆိုအကုန်ပြန်ရတယ်ဒါကယောဂလောဘဒီမာနဒါမရှိရဘူးအဲ့ဒါတော့ဘယ်လိုလဲအဲ့ဒါခေါင်းကိုဒီကတဲ့လောဘကိုထည့်ရမယ်ဒေါသထည့်မကျင်တဲ့စိတ်ငွေးကုန်မဝင်နဲ့ကျင်တဲ့စိတ်ငွေးပြီးတော့လူကျင်တဲ့စိတ်မငွေးနဲ့လှုပ်တဲ့အလုပ်ကိုပဲလုပ်ရှားသိတာပဲယူအဲ့ဆိုရင်ဒီလိုအောင်ပြန်ရတယ်လက်ခုပဲရှောင်းရတာအများလုံးစရာမလိုဘူးဒါကြောင့်မို့ကံဓမ္မနဲ့ဉာဏ်ဓမ္မကွာထုံးတယ်ကံဓမ္မက hard working အလုပ်ကိုပြင်မဲ့လုပ်ရတယ်ဉာဏ်ဓမ္မကျတော့ smart working တော်တော်လုပ်ရတယ်ဒါပေမဲ့ဉာဏ်ကောင်းတော့လုပ်ရတာအဲ့ဒါဉာဏ်ကောင်းတယ်တော့ဘာဖြစ်လဲဆိုတော့သူတစ်ခုထိခဲ့တာနဲ့တရားအောင်ရတယ်ဒါပေမဲ့ကံဓမ္မကျတော့အကုန်ကြအောင်လုပ်ရတယ်ဉာဏ်ကောင်းအောင်လည်းပဲဖြစ်တယ်ကြောင်းတရားလည်းပြီးတော့မြင်မြင်အောင်လည်းပဲဖြစ်တယ်ပြင်ဆင်ရတယ်ကြိုးစားရတယ်ပြီးတော့ချမ်းသာအောင်လည်းပဲစီးပွားလုပ်ရတယ်အပေါင်းနဲ့များအောင်လည်းပဲကျူးမှုရတယ်ယုံနာအောင်လည်းပဲအောင်သွားတရားဒီဒီစလုံးသွားရတယ်ယောဂပြောင်းလည်းပဲဂျင်သွားရတယ်သက်ရှင်အောင်လည်းပဲစေးစားရတယ်လေအဲ့ဒါလောကအခုသင်္ကဓမ္မလောဘနဲ့ဒေါသကိုထိနိုင်အဲ့ဒါလောကမှာနေတဲ့ပုဂ္ဂိုလ်ဓမ္မမသိရင်အသက်တူတတ်တယ်ကျိုးဆိုးတတ်တယ်ယောဂများတတ်တယ်အပေါင်းနဲ့နေတတ်တယ်ဆင်းတတ်တယ်ပြီးတော့မျိုးညံ့တတ်တယ်ပြီးတော့ညံ့တုံးတတ်တယ်အဲ့ဒါလောကမှာနေတဲ့ပုဂ္ဂိုလ်ဓမ္မသိရင်လွယ်တာပေါ့အဲ့ဒါရုပ်ပင်နဲ့လားစိတ်နဲ့လားတဲ့ရုပ်ကိုပြင်ရလို့စိတ်ကိုပြင်လိုက်ပါအလုံးစုံရုပ်ဆိုရင်ဒီတဘွားပေါ့ဒီဘွားဆိုတာမတတ်နိုင်ဘူးအရင်ကတည်းကဖြစ်ခဲ့တဲ့ဟာဒီဘွားဆိုလိုက်ဒါပေမဲ့ရုပ်ဆိုတာ85နှစ်ပဲလေအဲ့85နှစ်တောင်မှရုပ်ဆိုးမခံကျင်လို့ရုပ်ကိုပြင်ပြီးတော့စိတ်မပြင်နေဘူးဆိုရင်စိတ်ကိုမပြင်မဲ့နေခဲ့မယ်ဆိုရင်နောက်ချက်85ဘွားကဒုက္ခရောက်နေတယ်လေ85ဘွားနဲ့85နှစ်ကိုလက်မစင်တော့တွဲလို့နေပဲလောဘနဲ့ဒေါသမထင်နဲ့လောဘမထင်နဲ့ဒိဋ္ဌိမာနလာမယ်ဒေါသမထင်နဲ့အိတ်တမရှိဘူးလာပြီးဆိုတော့သူ့ဘာလို့နေရဖျောက်ပြီးတဲ့အတိုင်းထွက်လာတဲ့မိဘမှာအသက်တိုးမဲ့ယောဂများမယ်ယုံမလာဘူးပြီးတော့အပေါင်းနဲ့မရှိဘူးဆင်းရဲမယ်ပြီးတော့မျိုးညံ့မယ်ပြီးတော့ညံ့တုံးအဲ့တော့ဘာမလို့ခြင်းလဲဘာလို့ခြင်းဘာမလို့ခြင်းဘူးဆိုရင်ဘာလို့လုပ်လဲဘာလို့ခြင်းလဲဆိုရင်ဘာလို့လုပ်အဲ့ဆိုတော့လုံးဝမနေဘူးမနေ့ကကျွန်တော်လုံးဝအောင်နေတယ်ဒေါသအိတ်တာမစ္စရိယကိုအနိုင်ယူဖို့အတွက်ဘယ်လိုလုပ်ရင်ကောင်းလဲ
လောဘဒိဋ္ဌိမာနကိုနိုင်ဖို့တော့ပြောခဲ့ပြီဒါပေမဲ့လက်ခံရဒီပုံစံနဲ့ပြန်ပြောပြီးမယ်ဒီခုနှစ်လုံးနဲ့ပတ်သက်ပြီးအနိုင်ယူတဲ့နေရာမှာဘယ်လိုနိုင်ယူဆိုအစာထိုးတာဟုတ်လား please အစာမထိုးရင်ဘယ်လိုနည်းနဲ့မှလူတွေကဟောလိုက်တော့ရှိဘူးအခုဦးဇင်းတို့သင်နေတာကုသိုလ်သွားလို့လည်းသင်တာဘူးမှမပါသေးဘူးဖြည့်နေတဲ့အကုသိုလ်သိပြီးတော့အဲ့အကုသိုလ်ဖယ်ထုတ်ဖို့ပြောပြတာဘုရားဝါဒမှာလည်းပတ်တဲ့အကုသိုလ်မှန်တရားတယ်။ဒါပေမဲ့ကုသိုလ်မှန်တရားတယ်။အကုသိုလ်မှန်တရားအကုသိုလ်ဖယ်ပြီးသားတယ်။ကုသိုလ်မှန်သိပြီးတော့ကုသိုလ်လုပ်ရင်ကုသိုလ်ကျိုးရတယ်။အခုဘုရားကအကုသိုလ်သိအောင်အကုသိုလ်သိတဲ့ပြင်အကုသိုလ်ကျိုးပြီးတဲ့ဆိုတော့နားလည်အောင်ပြောပြတယ်။ဒါဆိုပြပြနဲ့ပြောင်းလဲလို့ရှားသွားတယ်။အရင်ကမသိဘူး။အခုသိပြီသိရင်ပြင်ဒီနာကိုကျင့်တယ်လို့ခေါ်တာသင်္နာကပရိယကျင့်တာကပฏิပတ်မတရားကိုတရားကြောင့်ကျင့်မှာပฏิပတ်လို့ခေါ်တာမဟုတ်ပါဘူးမဲ့ကိုမရခင်မှာလောသာအိဒါမစ္စရကိုစားတွေပါတယ်ပါအောင်လောဘဒိဋ္ဌိမာနတွေပါတယ်အောင်ကျူးစားနေခြင်းလည်းပဲပฏิပတ်ပါလေပฏิပတ်ဆိုတာကြားလာတဲ့အကျိုးရလာပြောတာပရိယဆိုတာကဦးဇင်းတော်ကနာကြမှုသင်ယူမှုဒါကြတော့ဦးဇင်းတော်ကဒီ import ပြောမှာပေါ့နော်အဲ့လိုမျိုးနာကြသင်ယူပြီးတော့ကျင့်သုံးလိုက်ရင် output ရလာတဲ့အကျိုးကသက်ရှိတဲ့ယောဂကနဲ့ယောဂနဲ့အပေါင်းနဲ့ပေါ်နဲ့ချမ်းသာနဲ့လွတ်မြောက်နဲ့ဉာဏ်ကောင်းမယ်ဒါလောကရဏနဲ့ကောင်းတယ်လို့ပဲဒီချမ်းသာဒုက္ခလေဟောရမနာအပေါင်းနဲ့ပေါ်ရင်ဒါဟောဟောရမနာအဲ့ဒါပြင်ဖို့ပြင်ထားပါနော်ဘုရားရဲ့အဘိဓမ္မာကိုသိတဲ့အတွက်ကြားလာတဲ့အကျိုးတွေကတော့အများကြီးပါပြီနော်တတိယအများကြီးကျန်သေးတယ်ဒီက89မျိုးအခုဆို10မျိုးပဲရှိသေးတယ်ဟာပြီဒါတော့မှမပြီးသေးဘူး10မျိုးသင်တာတော့မှတော်တော်လေးဘဝဟာကြောက်စရာကောင်းနေပါလားလို့သိလိုက်ရင်ဘဝရဲ့ဒုက္ခကိုမြင်လာပြီအဲ့ဒါဘဝကိုတတ်မဲ့တဲ့တဏှာရှိမှမဟုတ်ဘူးဒုက္ခမြင်မှဒုက္ခကင်းရတဲ့နေပါသွားခြင်းနော်အဲ့တော့တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘဝရရှိစဉ်ကာလတွေမှာဒုက္ခကင်းရတဲ့နေပါကိုရောက်တဲ့ပုဂ္ဂိုလ်အလုံးဒီဒုက္ခရောက်စေတဲ့အကြောင်းတရားနဲ့ဖြစ်တဲ့အကုသိုလ်ကိုသိအောင်ကြိုးစားကြပါကြိုးစားတဲ့အတိုင်းလည်းပဲအကုသိုလ်အပြည့်ကိုသိပြီးတော့အကုသိုလ်ကပြီးတဲ့ဒုက္ခကိုမရအောင်မဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်ကိုမြင်မောက်ပြုနိုင်အောင်ကြိုးစားအားထုတ်နိုင်တော့သူတော်ကောင်းများဖြစ်ကြပါစေတော်တည်းအဲ့ဒါခုတော့ပြောမယ်ဦးဇင်းတို့6ရက်နေ့ပေါ့နော်ဒီနေ့က3ရက်6ရက်နေ့ကဦးဇင်းတို့ဗမာနိုင်ငံအတွက်ပေါ့နော်ဒီကမ္ဘာလုံးတွေဆိုရင်9ရက်နေ့ကဥစားတီဒါပစုံပါပြီပေါ့နော်မြန်မာနိုင်ငံနေနဲ့ဦးဇင်းတို့ပြောမှာဘုမြန်မာနိုင်ငံမှာနေတာကိုမြန်မာနိုင်ငံနေနဲ့ဆိုရင်ဦးဇင်းတို့ပစုံနာပြည်နေတာ6ရက်နေ့ကြာပါတယ်ဒီနေ့က3ရက်ဆိုတော့4 5 6ဆိုတော့ဘုရုနေကြာပါတယ်အဲ့ဒီနေ့ကြာရင်ဦးဇင်းကစိတ်ကူးထားတာပဲပေါ့နော်မနေ့ရှင်းနိုင်ထိုးမှရှိပါဒီလာပြီးမယ်ပြီးရင်ဘုရားနေ့အကြောင်းလေးပေါ့နော်လူတွေတန်တွေကယူစရာဒုယူစရာလေးတွေရအောင်ပြောပြဖို့စိတ်ကူးထားပါတယ်အဲတော့ Zoom ကနေပြီးတော့သင်တန်းတက်နေတဲ့သင်တန်းသူသင်တန်းသားများအားလုံးအဲ့ဒီနေ့မှာပစုံလာပြီးတဲ့အကြောင်းကိုနားယူခြင်းနဲ့ဆိုရင်ရှိပါဒီလာကိုယူခြင်းနဲ့ဆိုရင်မြန်မာစံတော်ချိန်ရှင်းနိုင်ဒီမှာဦးဇင်းတို့ရှိပါဒီလာပေးပါမယ်အဲ့ဒါအားလုံးကိုအတည်ပေးပါတယ်ပြီးတော့ Facebook မှာလည်းဒီနေ့လုပ်ပြီးမှဦးဇင်းကြော်ညာပေးတော့မှာပေါ့နော်အဲဒါကိုတရားချစ်ခင်သူတော်စင်တွေနေနဲ့ကိုကိုယ်ရတဲ့ဗုဒ္ဓတပါးဒီဗန်နေ့မှာဝေခဲ့တာလေပြီးတော့ဘာတွေလုပ်ခဲ့တာလဲဘယ်လိုရည်ရွယ်ချက်နဲ့ဒီနေ့မှာဘာတွေလုပ်ခဲ့တယ်လဲဆိုတာသိအောင်ဦးဇင်းတို့ပစုံလာပြီးတဲ့အကြောင်းလေးကို6ရက်နေ့ဘိုးတို့နေ့မြန်မာစံတော်ချိန်မနေ့8နိုင်အောင်ကျွန်တော်ပြောပြသွားမှာပါเนาะအဲ့ဒါကိုအားလုံးသိပြီးပါတယ်အဲဘုရားတော်စီရင်တယ်လို့ပြောပြီးတော့ဒီနေ့ပြန်ပြန်ချက်မယ်နော်ဗုဒ္ဓသာသနာစီရန်တိတ်တယ်သူဗုဒ္ဓသာသနာစီရန်တိတ်တယ်သူဗုဒ္ဓသာသနာစီရန်တိတ်တယ်သူသာဓုသာဓုသာဓုဒီနေ့လိုနာမည်အားလုံးကိုကျမ်းမှာစိတ်ချမ်း